အဲဒီနေ့၄၀ရက်မြောက်စီကံပြီးဒီမှာဒီနေ့စတင်ကြရအောင်နော်ဒါကြောင့်ဒီနေ့မစတင်မီသုံးလောကဒုတာတပ်ပင်ညမြတ်စွာဘုရားရှင်ကိုရိုမြတ်ကြည်အားနမောတတသုံးကြိမ်မြတ်စွာဘုရားရှင်ကိုရိုမြတ်ကြည်အားတပ်ပင်ညရွှေဉာဏ်တော်ကြီးကိုပူဇော်သောအားဖြင့်ရေဖွဲပြီးကုန်းပူဇော်အပ်သောဆောင်းပုတ္လိကများကိုရွတ်ဆိုဘုရားကတော့စတင်ကြရအောင်နမောတတ ဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓဿနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓဿနမောတတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓဿသီယမင်္ဂမကြံရအောင် လုံအားဆုံးလင်အကုန်မြင်တပ်ဗိညာဉ်တော်အစွမ်းတီးတည်တည်တရားများပြနိုင်ဟောတာစပွဲဤွယ်ွယ်တွေကိုချဲလေဆုံးလင်အကုန်မြင်တပ်ဗိညာဉ်တော်အစွမ်းတီးကြွတိုင်ကြဝိများဝေနေဤဣန္ဒရစရိုက်တွယ်ကြိုင်ကိုနိုင်ကြဆုံးလင်အကုန်မြင်တပ်ဗိညာဉ်တော်အစွမ်းတီး ဉာဏ်တော်စွမ်းပက္ခဤသုံးကားကြောင့်အများဝိနေကျွလို့စေဖို့မဏိမနာတတ်တော်အဖြစ်ဒီမာလီဝီ80ပြည့်၍ပရိနိဗ္ဗာန်စံသည့်တိုင်အောင်တည်ယူဆောင်ဘုံကောင်းကားတို့ဖျားတီသဗ္ဗညုတညာနာသခင်ဖရာရှင်အား โยธีเมญโนละสงโมสิโคกรวาหิพยาဉစဉ်တို့တောက်ကြနေရနှောင်းဆုံးလေးလာကြတာပဂိန်းပိုင်းอารัมมณติงဃာ

ขุทธภาโยขุทธะขุทธะภาโยธรรมยุงมาพะรูวายุงตัตตายุงกันนายุงรัตตายุงขุทธะภาโยธรรมยุงဆိုပြီးတော့အာယုံ6ပါအဲတုန်းကဘဝုဒ္ဓရအနေနဲ့ပြောခဲ့ပါတယ်เนาะအာယုံ6ပါထဲမှာအပေါ်ကအာယုံ5ပါကိုကာမဂုံတရားလို့ခေါ်တယ်ဆိုတာအာယုံဆိုတာဘာကိုပြောတာလဲအာယုံဆိုတာมွေလျောยาစိတ်စေတသိက်တည်းရဲ့มွေလျောยาဖြစ်တဲ့အတွက်ကြောင့်အာယုံနောက်တနည်းအားဖြင့် ရူဘာယုံစတိတို့ကစိတ်စစ်တသိတို့အာနော်ဆွဲကင်မိတရဖြစ်ဖြစ်ခြေသူပြုတ်တတ်တဲ့အတွက်ကြောင့်အာယ <Okay. S 1> ုံအာရမနာဆိုပြီးတော့ဦးဇင mm? ်းတို့ခေါ်ခဲ့ကြတယ်အာယုံ6ပါးရှိတဲ့အထဲမှာဒွါရิกစိတ်ဇကုဒွါရမဖြစ်တဲ့စိတ်သောတာဒွါရမဖြစ်တဲ့စိတ်ကာနာဇီဝကာယမနောဒွါရမဖြစ်တဲ့စိတ်တွေအာယုံအသီးသီးကိုလည်းဦးဇင်းတို့တော်တော်လည်လာခဲ့ကြတယ်ဇကုဒွါရမဖြစ်တဲ့စိတ် 46ပါးရဲ့အာယုံဆိုလို့ရှိရင်ပိစုတ်ပံရူပယုံပိစုတ်ပံရူပယုံကိုအာယုံပြုတယ်တောတာဒေါရာမှာဖြစ်တဲ့စိတ်46ပါးပိစောဒေါရာဝဇန်းရေတောတာဝိညာဉ်စိတ်2ပါးရေတံပရိဆိုင်ဒွေတန်တိရဏ3ပါးဝုထောလို့ခေါ်တဲ့မနောဒေါရာဝဇန်းစိတ်ကလေးနောက်ပြီးတော့ကာမဇော26ပါးတရာယုံမဟာဝိဘတ်စိတ်10ပါးအဲ့ဒီစိတ်အလုံးတည်ပိစုတ်ပံတရာယုံကိုအာယုံပြုတယ် တို့တို့ပဲကာနာ ద్వార မှာဖြစ်တဲ့စိတ်ပေါင်း46ပါတို့တို့ဒီပိစုံပံကာနာယုံပိစုံပံကာနာယုံအာယုံပြုတဲ့ဇင်ဝါဒွါရိကကာယဒွါရိကမှာဖြစ်တဲ့စိတ်46ပါအတိတိကလည်းပဲပိစုံပံရတနာယုံပိစုံပံဖွတ်တဘယုံတွေကိုအာယုံပြုကြတယ်မနော ద్వార မှာဖြစ်တဲ့စိတ်တွေကတော့ကိုရှင်တို့အာယုံမပြုနိုင်တဲ့အာယုံဆိုတာမရှိဘူးပိစုံပံပဲဖြစ်ဖြစ်အတိတ်ပဲဖြစ်ဖြစ်အနာကပဲဖြစ်ဖြစ်နော်အတေကာလိကလို့တွုံးတယ်ပေါ့ပိစုံပံလည်းဖြစ်ချင်းပြင်းမယ်အတိတ်လည်းဖြစ်ချင်းပြင်းမယ်အနာကလည်း ခြေချင်းဖြစ်မယ်နောက်ပြီးတော့ကာလဝိမုလုခေါ်တဲ့နိဗ္ဗာန်ရဲ့ပိညာအဒီတရားတွေကိုလည်းပဲအာယုံပြုနိုင်နေတယ်ဒါကြောင့်လောကမှာရှိသမျှအာယုံအလုံးစိတ်စေတသိက်ယုတ်နိဗ္ဗာန်ပိညာဆိုတဲ့အာယုံအလုံးကိုမနောဒွာရီကစိတ်ဒီကအာယုံပြုနိုင်ကြတယ်မနောဒွာရီကစိတ်ဒီအာယုံပြုနိုင်တယ်မနောဒွာရမှာဖြစ်ပေါ်လာတဲ့စိတ်69ပါးဒီအာယုံပြုနိုင်ကြတယ်ဒါပေမဲ့အာယုံပြုနိုင်တာအကုန်လုံးကို အာယုံပြလာလားဆိုတော့မဟုတ်ဘူးမနောတရီကစိတ်တိုင်းစိတ်တိုင်းဒီဂါလိကကာလာဝိမုဂ္တာဖြစ်တဲ့စိတ်69ပါးစတေသိ52ပါးယုံ28ပါးနိဗ္ဗာန်ပြည့်ညတ်ကိုအာယုံပြနိုင်ကြတာမဟုတ်ဘူးဆိုတဲ့အကြောင်းကိုအောက်ကဇီယကွက်ထဲမှာအခုဇင်လိုလေလာနေပြီเนาะအရင်ဆုံးဇကုဝိဉ္ဇဉ်တွေးဘယ်ကအာယုံပြသလဲသူ့ရဲ့အာယုံတရားဒီရသည်မလဲဆိုရင်ပိစုတ်ပံရူပါယုံအရင်ကပြောခဲ့ပါတယ်เนาะ ပိစ mm? ုံပံရူပါယုံပိစုံပံကိုပိစုံပံရူပါယုံကိုအာယုံပြုနိုင်တဲ့စိတ်ပေါင်းကဘယ်လောက်ရှိရုံဟမ်ပိစုံပံရူပါယုံကိုအာယုံပြုနိုင်တဲ့စိတ်ပေါင်းက36ပါအဲ46ပါတောင်ရှိတယ်နော်ပိစုံပံရူပါယုံကိုအာယုံပြုနိုင်တဲ့စိတ်ပေါင်းက46ပါအဲ့ဒီထက်မှအောက်ကဇရာကွက်ကြတော့ စကုဝိဉ္ဇဉ်တွေစကုဝိဉ္ဇဉ်တွေးနှစ်ပါးရဲ့အာယုံကဗာလဲဆိုရင်ပိစုတ်ပံရူပါယုံနဲ့เนาะဒါကအသီးသီးထပ်ပြီးတော့ခွဲသွားတာစိတ်တစ်ခုချင်းစီတစ်ခုချင်းစီကိုထပ်ပြီးတော့ခွဲသွားတာတောတာဓောရမှာတောတာတောတာဝိဉ္ဇဉ်တွေးနှစ်ပါးဒီဘယ်ကိုအာယုံပြုတယ်လဲပိစုတ်ပံတတ်တာယုံကိုအာယုံပြုတယ်အဘောကဇေငါကွက်တဲ့မှာတော့ပိစုတ်ပံတတ်တာယုံကိုအာယုံပြုနိုင်တဲ့စိတ်ပေါင်းဒီ၄၀နဲ့၆ပါးရှိတယ်ပင်းစာဒေါ်ရာဝဇံကိုတောတာဝိဉ္ဇဉ်တွေးကို ပတနသမသသန်ကိုါမာီတရပော်လ်ခော်ပာပပသရကိုအနအသခဲ်ုခေအရလပြောခောဖောပာအပပခရစ်တွ ပိဿုပံရတာယုံကာယဝိညာဉ်တွေပိဿုပံဖွတ်တဘာယုံနောက်ပြီးတော့မနောတက်သုံးပါးလို့ခေါ်တဲ့ပင်စတော်ရာဝဇန်းစိတ်၄ပါးရေမနောတက်သုံးပါးကဘာလို့တုံးပင်စတော်ရာဝဇန်း ਨੇ တမ်ပရိဆိုင်၂ပါးပါဗျခင်အဲပင်စတော်ရာဝဇန်းရေတမ်ပရိဆိုင်၂ပါးရေပင်စတော်ရာဝဇန်းရေတမ်ပရိဆိုင်၂ပါးရေကဘယ်ကိုအာယုံပြုကြသလဲဆိုရင်ပိဿုပံပင်စာယုံကိုအာယုံပြုကြတယ်ပိဿုပံအာယုံ၅ပါးကိုအာယုံပြုကြတယ် စပာပတ်တရကရရုခအကပပရက်ပလပစတာစလပ်ပသာကမပစခပာပအ်ပလေ်ပတ်။ တော့น่ะ dvaraika စိတ်၄၆ပါးမှာကောပင်စတော်ရာဝဆန်းစိတ်ကလေးပါသလားပါပါလေခါနာ dvaraika ဇင်ဝါ dvaraika ကာယ dvaraika အတိဒီ၄၆ပါးစီမှာပင်စတော်ရာဝဆန်းစိတ်ကလေးပါကြတယ်เนาะဒါကြောင့်အခင်ပြိသာပင်စတော်ရာဝဆန်းစိတ်ကလေးဒီစကု dvara စကု dvara မှာဖြစ်ไကြဆိုရင်တော့ပြစ်စုံပံရူပါယုံပေါ့အခုကအောက်ကဇရာကွက်ထဲမှာကဥစဉ်တို့တို့တွေကစိတ်တစ်ခုရဲ့ဖြစ်နိုင်တမရတော့အာယုံတွေကိုရှာတဲ့ခါကြတော့ dvara နဲ့တွားပြီးတော့မကြည့်တော့ဘူး နော် ద్వార နဲ့တွားပြီးတော့မကြည့်တော့ဘူးဖြစ်နိုင်သမျှအလုံးစုံကို list ရှာလေးတဲ့ကြတော့ပင်စားဒွါရဝစ္စံစစ်ကလေးဒီသကုဒွါရမှာဖြစ်ခိုက်ဆိုလို့ရှင်ပိဿုပန်ရူပယုံကိုအာယုံပြုတယ်တောနာဒွါရမှာဖြစ်ခိုက်ဆိုလို့ရှင်ပိဿုပန်တတယုံကိုအာယုံပြုတယ်ဂာနဒွါရမှာဖြစ်ခိုက်ဆိုရင်ပိဿုပန်ဂန္နာယုံကိုအာယုံပြုတယ်ဇိံဝါဒွါရမှာဖြစ်ခိုက်ဆိုရင်ပိဿုပန်ရသယုံကိုအာယုံပြုတယ်ကာယဒွါရမှာဖြစ်ခိုက်ဆိုလို့ရှင်ပိဿုပန်ဖိုတဘယုံကိုအာယုံပြုတယ်ဒါကြောင့်ဟိုအောက်မှာဇ ਿਆ ွက်ထဲမှာကြာတော့ ပင်စာတော်ရာဝဇန်းစိတ်ကလေးဒီဘယ်ကိုအာယုံပြုသလဲဆိုတော့ဒီအာယုံ၅ပါးပဲเนาะပိစုံပံရူပယုံပိစုံပံသတ္တယုံပိစုံပံကဏ္ဍယုံပိစုံပံရတ္တယုံပိစုံပံခောတ္တဘယုံဆိုပြီးတော့အဲ့ဒီအာယုံ၅ပါးကိုအာယုံပြုတယ်ဒါပေမဲ့အောက်မှာကျတော့ပိစုံပံရူပယုံပိစုံပံသတ္တယုံအတိအဓိမကြီးတော့ဘူးပေါ့เนาะဒီအာယုံ၅ပါးကိုရူပယုံသတ္တယုံကဏ္ဍယုံရတ္တယုံခောတ္တဘယုံဆိုတဲ့အာယုံ၅ပါးကိုပေါင်းပြီးတော့ပင်စာယုံလို့သုံးလိုက်တယ်ပင်စာဆိုတာဘယ်လောက်တော့ ငါအပင်စားဆိုတာငါအာယုံဆိုတာကအာယုံလဲအာယုံ၅ပါးပေအာယုံ၄လဲဆိုလို့ရှင်အပေါ်မှာပြောခဲ့တယ်စကုပါယုံတတယုံခန္ဓာယုံရတယုံခောတပါယုံဆိုတဲ့အာယုံเนาะအာယုံ၅ပါးကိုပြောတာနောက်ပြီးတော့ပင်စားတို့တာဝဇန်းလိုမျိုးပဲတံပရင်ဆိုင်စိတ်၅နှစ်ပါးဒီလဲပဲစကုဒါရီကစိတ်၄၆ပါးတဲ့မှာမပါဘူးလားမပါပါလေခဲ့เนาะမမမတိဘူးဆိုရင်အပေါ်က30နဲ သမ ена 38ကဇီယကွက်ထဲမှာတွားကြည့် ዷ ရတင်ပါမှာเนาะစကု ዷ ရမှာဖြစ်တဲ့စိတ်56ပါတဲမှာတမ်ပရီဆိုင်စိတ်နှစ်ပါပါတာပဲ။တောနာ ዷ ရမှာဖြစ်တဲ့စိတ်အဲထဲမှာလေပဲတမ်ပရီဆိုင်စိတ်နှစ်ပါမပါဘူးလား။ဟောဟောကာနာ ዷ ရဇင်းဝါ ዷ ရကာယ ዷ ရမှာဖြစ်တဲ့စိတ်ဒီထဲမှာလေပဲတမ်ပရီဆိုင်တွေ့နှစ်ပါပါနေကြတာပဲ။

အာယုံပြတယ်ဆိုပြီးတော့အောက်ကဇီယကွက်တဲ့မှာမနောတတ်၃ပါးဒီဘယ်ကိုအာယုံပြတယ်လဲပိစုတ်ပံပင်စာယုံကိုအာယုံပြတယ်နောက်ပြီးတော့ဒတယုံ71ပါးဒတယုံ71ပါးကဘာလဲလေမာဝိပက်10ပါး ਨੇ อืมနောက်ပြီးတော့အာဝိပက်10ပါးတန်ဒီရနာ၃ပါးပါခဲ့။อืมမာဝိပက်10ပါးရင်တန်ဒီရနာ3ပါးတန်ဒီရနာ3ပါး အဘိဓဟတိတုပ္ပဆိတ်ကလေးတစ်ပါးရဲ့ပေါင်းဆက်နှပတ်သောစိတ်တွေကဘယ်ကိုအာယုံပြုကြသလဲဆိုရင်ကာမတရားကိုအာယုံပြုကြတယ်တဲ့။နော်။တရာယုံဆက်တပါဟတိတုပ္ပဆိတ်ကလေးတစ်ပါးအဲ့ဒီစိတ်တွေကဘယ်ကိုအာယုံပြုကြသလဲဆိုရင်ကာမတရားကိုပဲအာယုံပြုကြတယ်နော်။တရာယုံထဲမှာမဟာဝိဘဆိတ်တွေပါတယ်။တန္ဒီရဏ၃ပါးပါတယ်။ဘာဖြစ်လို့မဟာကုတ်တရားတွေလောကုတ္တရာတရားတွေကိုအာယုံမပြုတာလဲဆိုရင်ဒါတော့ဥစဉ်တော့ နော်ဒုတိယဈာန်ကြမှာသိကြရမှာပေါ့လीနော်တရားယုံရှင်းနိုင်ဖို့ရန်အတွက်ဆိုလို့ရှိရင်ဦးဇင်းတို့အဲကာမဇောတွေဖြစ်ရမယ်ကာမတတ္တဝါတွေဖြစ်ရမယ်ကာမအာယုန်တွေဖြစ်ရမယ်ဆိုပြီးတော့ရှိတယ်နော်ဩမဟာမနော द्वार မှာအဲမဟာဂုတ်တရားတွေမှာကြတော့ဒီတရားယုံတွေကဖြစ်ခွင့်မရကြဘူးနော်တရားယုံတွေကမဟာဂုတ်တရားတွေလောကုတ္တရာတရားတွေဖြစ်တဲ့အခါမှာကျရင်တရားယုံတွေက ဖြစ်ခွင့်မရကြဘူးဒါကြောင့်မဟာကုန်တရားလောကုတ္တရာတရားတွေကိုတရားယုံစတ္တဘာကအာယုံမပြုတ်နိုင်ဘူးဘယ်ကိုပဲအာယုံပြုတ်နိုင်တဲ့လဲဆိုရင်ကာမတရားကိုပဲအာယုံပြုတ်နိုင်ကြတယ်နောက်ပြီးတော့ဟတိတုပ်ပတ်စိတ်ကလေးเนาะဟတိတုပ်ပတ်စိတ်ကလေးဆိုတာဘုရားယန္နာတွေပြုံးရတဲ့အခါမှာဖြစ်ပေါ်လာတဲ့အာဟိတ်စိတ်ကလေးเนาะဘုရားယန္နာတွေပြုံးရတဲ့အခါမှာဖြစ်ပေါ်လာတဲ့အာဟိတ်စိတ်ကလေးအဲ့ဒီအာဟိတ်စိတ်ကလေးကလည်းပဲဘယ်မှာပဲ ဘယ်ကိုပဲအာယုံပြုသလဲဆိုရင်ကာမတရားကိုပဲအာယုံပြုတယ်เนาะမဟာကုတ်တရားဥဒင်းတို့ဇန်တရား၄၊မတ်တရား၄၊ဖိုတရား၄ကြည့်ပြီးတော့ယုံရယ်မှုဖြစ်နိုင်ပါမလားဟမ်မဖြစ်နိုင်ဘူးတဗောဘယ်လုံးမှမဖြစ်နိုင်ဘူးလေเนาะဝမ်းမြောက်ဝမ်းသာမှုတော့အဲဇန်တရား၊မတ်တရား၊ဖိုတရား၄ကိုအာယုံပြုပြီးတော့ဝမ်းမြောက်ဝမ်းသာမှုတော့ဖြစ်နိုင်တာဗောเนาะကိုယရတာတဲ့ဇန်တရား၄၊မတ်တရား၄၊ဖိုတရား၄ကိုတွားပြီးတော့ အာယုံပြုတ်ပြီးတော့ပြုံးရယ်မှုဆိုတာဘလုံးမဖြစ်နိုင်ကြဘူးเนาะဒါကြောင့်ဟာသိတုတ်ဘဆိတ်ကလေးကလည်းပဲကာမအာယုံဒီနဲ့တွစ်ကြုံလာတဲ့ကာမသားလေးဖြစ်ပေါ်လာတယ်ဒါကြောင့်သူဒီလည်းပဲကာမတရားကိုအာယုံပြုတ်တယ်လို့ခေါ်တာကာမတရားဆိုတာပါဒီလည်းဆိုလို့ရှိရင်ဦးဇင်းတို့စိတ်ပိုင်းထဲမှာတင်ခဲ့တဲ့ကာမစိတ်54ပါရယ်အဲ့ဒီကာမစိတ်54ပါးမှာရှင်တွဲပြီးတော့နေတဲ့စေတသိက်52ပါးရယ်နောက်ပြီးတော့ယုံ ၂၈ပါးရော၂၈ပါးဒီလေပဲကာမတရားပဲเนาะဒါကာမတရားဟုတ်ပြီဒါဆိုလို့ရှင်အပေါ်ကစကုဝိညာဉ်တွေကနေစပြီးတော့ဟာတိတုပတ်စီဟာတိတုပတ်တီအာယုံပြည့်တဲ့တရားတွေကိုလိုက်ပြီးတော့ပြန်ကြည့်အောင်ရူပါယုံဆိုတာရုပ်တရားလားနံတရားလားရှုတရားငယ်ရူပါယုံဆိုတာရုပ်တရားအပေါ်မှာပါခဲ့ပြီเนาะရူပါယုံကရုပ်လားပါလားဆိုတာဒီမှာဦးဇင်းတို့အဲရူပါယုံ အရာကောက်လေးတဲ့အခါကျတော့ရူပါယုံ၊ရုပ်တရားဆိုပြီးတော့စာမျက်နှာ30နဲ့၉မှာဖာခဲ့ပြီနော်။ရူပါယုံဆိုတာလေရုပ်တရားတတ္တာယုံဆိုတာကိုရုပ်တရားဂန္ဓာယုံကကိုရုပ်တရားပါပြ။ရသယုံကကိုရုပ်တရားပါ။ပုတ်တပ်ပါယုံကကိုရုပ်တရားပါ။ပိစားယုံပိစားယုံဘာလဲ။ဟမ်ပိစားယုံဆိုတာရုပ်တရားလားနန္တရားလား။ ဇုတ yeah. ah. no? ိယအပင်စားယုံဆိုတာအဘေါ်ကရူပယုံတတယုံကာဏယုံရသန်ယုံကုတ္တဘာယုံတွေကိုပဲပြန်ပြောတာနော်ပင်စားယုံဆိုတာလည်းပဲယုတ်တရားဒါဆိုရင်ယုတ်တရားတွေစီကာမတရားလားမဟာကုတ်တရားလားကာမတရားလားကာမတရားတွေမှာပါဝင်တယ်နော်ယုံ၂၈ပါးကဒါကြောင့်အဘေါ်ကစကုဝိညာဉ်တွေအာယုံပြုတဲ့အာယုံဒီလည်းပဲကာမတရားကာမတရားတွေကရူပယုံပေါ့တောတာဝိညာဉ်တွေအာယုံပြုတဲ့စိတ်ဒီလည်းပဲ ကာမတရားတွေမှာပါဝင်တဲ့ပစ္စုပ္ပန်တတရာယုံယုတ်တရားလေးယုတ်တရားယုတ်တရားတွေအကုန်လုံးဆက်ကုဝိညာဉ်တွေသောတာဝိညာဉ်ကာဏဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်နောက်ပြီးတော့မနောတ္တ၃ပါးတရာယုံစတမဟာတိတုတ်ပတ်တို့ဟာဒီစိတ်25ပါးအာယုံပြုတဲ့တရားတွေဒီဘာတရားတွေကြီးပဲလဲဆိုလို့ရှိရင်ကာမတရားတွေအဲကာမတရားတွေเนาะဒါကြောင့်ဒီဒွေဒွေပင်စားဝိညာဉ်10ပါးရေမနောတ္တ၃ပါးရေ တရာယုံ7ခါ၊ဟာတိတဝတ်ဆိုင်32ခါရယ်။သူတို့အာယုံပြုတ <laughs> ဲ့အရာတို့သည်သူတို့ရဲ့အာယုံတို့သည်ကာမအာယုံတွေဒါဖြစ်တဲ့အတွက်ကြောင့်ကာမတရားကိုဧကံအာယုံပြုတဲ့စိတ်ပေါင်းဘယ်လောက်ရှိတလဲဆိုရင်ဟွန်းဟွန်းဟွန်း15ခါပါဗျာ။အဲ25ခါရှိလို့နော်။25ခါရေတွက်ကြည့်ပါအောင်ဗါရီလေးလို့ တိပင်းစာဝိဉဉ္ဉ်10မနောတ္တ3တရာယ7အတိတုပ္ပသိ1ပါအင်းတိပင်းစာဝိဉဉ္ဉ်10ပါးရေမနောတ္တ3ပါးရေတရာယ7ပါးရေအတိတုပ္ပသိ1ပါးရေပေါင်းလေးတော့35ပါသူတို့ဒီဘယ်ကိုပဲအာယုံပြူကြတယ်လဲဆိုရင်ကာမတဏ္ထကိုတာလဲရင်အာယုံပြူကြတယ်เนาะကာမတေယျ ကာမတရားကိုဤကံအာယုံပြုတယ်လို့ဤကံလေးမထဲ့ကျင်ဘူးဆိုရင်ဥပ္ပဒေဆာမှာဆိုလို့ရှိရင်ကာမတရားကိုတာလရင်နော်တာလရင်ဆိုတဲ့ဇကားလေးကဤကံနဲ့အတူတူပဲဥပ္ပဒေမြန်မာဇကားမှာဆိုရင်တာလရင်နော်သူ့ကိုပဲနော်သူ့ကိုပဲအာယုံပြုတယ်ကာမတရားကိုပဲအာယုံပြုတယ်ကာမတရားကိုတာလရင်အာယုံပြုတယ်အကြည့်ဇကားလေးကဤကံဆိုတဲ့ဇကားလေးနဲ့အတူတူပဲ နော်ဆ <isation> <g azu thanks> ောင်ဝဲဖြ huh kind of ီးတဲ့အခါမှာဆိ u, ုလို့ရှိရင်ဥစဉ်တို့ဘုန်းကြီးတွေဆိုရင်တော်တော်တည်ထားရတယ်နော်တာမန်လေးမေးလာမယ်ဗောလေကာမတရားကိုအာယုံပြုသောစိတ်များကိုပေါ်ပြပါဆိုလို့ရှိရင်ကာမတရားကိုအာယုံပြုသောစိတ်များတာလင်လည်းမပါဘူးဣကံလည်းမပါဘူးပဲလည်းမပါဘူးနော်ဒါဆိုလို့ရှိရင်ကာမတရားကိုအာယုံပြုသောစိတ်များဆိုရင်အများကြီးပဲဖြီးရတော့မှာဆောင်ဝဲမှမေးလာပြီကာမတရားကိုတာလှရင် နော်ကာမတရားကိုဘဲအာရုံပြုတဲ့စိတ်ဆိုရင်เนาะဒီ25ပါပဲ။နော်ဒါကမြန်မာဇာကားမှာပူစင်းတို့တုံးနေတဲ့ဇာကားလေးနော်။သူပဲသွားတယ်ဗော။လူနှစ်ယောက်ရှိတဲ့တဲ့မှာဒါမှတော့မောင်ဖြူပဲသွားတယ်ဆိုတော့မောင်မဲကသွားသေးလား။မကြမ်းမတော်မသွားတော့ဘူး။အဲ့ပင်းဆိုတဲ့ဇာကားလေးကကမ့်ပလိတာနော်။ပဲဆိုတဲ့ဇာကားလေးကကမ့်ပလိတာဤကံပဲ။ဒီမှာဦးစင်းတို့ဒီမှာ အာယုံခံမှာပြောမယ်ဆိုရင်ဤကံပဲမောင်ဖြူပဲသွားတယ်မောင်ဖြူတာလျင်သွားတယ်ဟောမောင်မဲကမသွားဘူးဆိုတာအလိုလိုကံပြီးသားဖြစ်သွားပေါ့နော်ဒါကြောင့်ကာမတရားကိုပဲအာယုံပြုတဲ့စိတ်နောက်တစ်မျိုးကာမတရားကိုတာလျင်အာယုံပြုတဲ့စိတ်အခုလို့စာရေကတိုင်းပြောမယ်ဆိုရင်ကာမတရားကိုဤကံအာယုံပြုသောစိတ်ဆိုရင်ဘဏဘာသီတယ်လေဆိုရင်55ပါးပါပြားဒါ20နဲ့5ပါရှိတယ်နော် ဒါလေးတိထားရမယ်เนาะအာဥစဉ်တို့မြန်မာလိုဆိုလို့ရှိရင်တော့တချို့စကလုံးလေးတွေကမြန်မာလိုပြောလိုက်တဲ့ခါကျိုးရင်တော့ပို့ပြီးတော့လွယ်တာဘောเนาะဒီမှာဆိုအီကန်နေရှင်မကဘာလို့ထဲ့နေတာတော့နော်တပီတော့လည်းမသိဘူးဖြစ်နေအောင်ပဲခုနလိုမျိုးအတာလီရင်တို့ပဲတို့ပဲထဲ့၄ပါလားတူမဟုတ်ဘူးဘာလို့ထဲ့ပြီးတာလဲဆိုဥစဉ်တို့စောင်းမွဲမီးတဲ့ခါမှာဆိုလို့ရှိရင်ဒီလိုမျိုးလေးတွေအီကန်လေးတွေဆိုတဲ့စကလုံးလေးတွေ ਨੇ မီးတက်တယ်เนาะဒါကြောင့်ဥစဉ်ကဒီမှာဟိုဒီစာရည်တဲ့ခါမှာဆိုရင်ထဲ့ပြီးတော့ကြည့်တာပုံစံထုတ်တဲ့ဘုံကြီးတွေကလည်းပဲ ပုဇာထုတ်တဲ့သူတွေကလည်းဖုံကြီးတွေပဲထုတ်တာဆိုတော့လीဖုံကြီးတွေအတွက်ကကြတော့ဒီဇာခါကသူတို့တွေရှင်းပြစရာမလိုတော့ဘူးเนาะလူတွေကြတော့ဟိုအေကံဆိုတာဘာလဲဆိုတာရှင်းပြနေဖုံကြီးတွေအစဉ်တို့လည်းဒီတိုင်းပဲเนาะအာကာမတရားကိုအေကံအာယုံပြုတဲ့စေတူကိုဒီဘက်ကတော့ဖုံကြီးတွေအတွက်ကတော့ဒီဇာခါကြီးကယိုးနေတဲ့ဇာခါကြီးဖြစ်နေတဲ့အခါကြတော့သူတို့လည်းမေကွန်ထုတ်လိုက်တဲ့အခါမှာကာမတရားကိုအေကံအာယုံပြီးတော့ဆိတ်တို့ကိုဖွပြပါလို့အေကံဆိုတဲ့ဇာကလုံးလေးနဲ့ထုတ်လိုက်ရင်မတိမာဆိုလို့ ဦးဇေနော်ဒီစကားလုံးလေးထည့်ပြရမယ်နော်ဦးဇေနော်ကိစ္စတင်ကားမှာတော့ငါလည်းတွေ့တယ်မလားကိစ္စတင်ကားမှာတော့ဦးဇေနော်ဖုံးကြီးတွေစာအတုံးပေါ့เนาะကိစ္စတင်ကားမှာဆိုင်ရာစိတ်တို့တက်နိုင်ပြီကိစ္စများဘာပြောလို့ပြောမရမသိဘူးဟုတ်တယ်မလားเนาะဘာပြောလို့ပြောမရမသိဘူးဆိုင်ရာစိတ်တို့တက်နိုင်ပြီကိစ္စများဆိုတော့တက်နိုင်တာဆိုတာဘာလို့ဘလို့တက်နိုင်လဲတက်နိုင်လဲဆိုတော့လုတ်နိုင်တာကိုပြောတာเนาะဆိုင်ရာစိတ်ဒီစိတ်တွေရဲ့ အလုတ်လုံနိုင်တဲ့အလုတ်တွေကိစ္စဆိုတာအလုတ်ဒါတော့ဒီပါပြီเนาะအတက်နိုင်ပြီးကိစ္စများလုံနိုင်ပြီးအလုံများမီးခုံထုတ်လာတဲ့ခါကျတော့အခင်မိသားဥစဉ်ကဒီမှာဆန်ရစိတ်တို့လုံနိုင်ပြီးအလုံများလို့ယူထားမှာဆိုရင်ပု္ဆာထုတ်လာတဲ့ဖုန်းကြီးကဆန်ရစိတ်တို့တက်နိုင်ပြီးကိစ္စများကိုပေါ်ပြပါဆိုလို့ရှိရင်စာပြတဲ့လူကမသိတော့ဘူးဖြစ်သွားမှာပို့ဟုတ်တယ်မလားเนาะအဲအဲ့လာကြောက်ဒီစာလုံးလေးတွေကိုဖုန်းကြီးလောကမှာတုံးနေတဲ့စာလုံးလေးတွေလည်းမှတ်ထားပို့ မြမာလိုတက်နိုင်တာဆိုတာပြောတာတည်းအလုံးလုံးနိုင်တာကိုပြောတာဆိုတာဒါလေးទីထားဗောเนาะဒါလေးကတော့မြန်မာစကားကြတော့မှတ်ကကပို့ပြီးတော့လွယ်သွားတာဗောဟုတ်ပြီဒါကကာမတရားကိုဤကံအာယုံပြုတဲ့စိတ်25ပါ။နောက်ပြီးတော့အာဟုတ္တစိတ်17ပါ။မဟာဟုတ္တညာနာဝိပယုတ်စိတ်4ပါရေမဟာကရိယာညာနာဝိပယုတ်စိတ်4ပါရေ အာဟုဒိုဈိစနဝါယေမဟာကုဒိုညာနာဝိပယုတ်စိတ်၄ပါယေနောက်ပြီးတော့မဟာကရိယာညာနာဝိပယုတ်စိတ်၄ပါပေါင်း20သို့စိတ်ဒီကဘဲကိုအာယုံပြုကြတဲ့လေဆိုလောကုတရာချင်းအလုံးစုံကိုအာယုံပြုကြတယ်တဲ့နော်လောကုတရာချင်းအလုံးစုံကိုအာယုံပြုကြတယ်ဆိုတာလောကုတရာတရားဘယ်မှာရှိတော့မဟုတ်ဟွန်း ชิบပါပါพะยะชิบပါပါพะยะลောกุตตระพะยะกูပါชิบပါပါพะยะพะยะเตียกูပါပါพะยะลောกุตตระเตียဆိုရင်กูပါเนาะลောกุตตระစိတ်ဆိုလို့ရှိရင်เนาะဘယ် nabla တော့ชิบပါလေးပါพะยะအဲလောกุตตระစိတ်ဆိုလို့ရှိရင်เนาะชิบပါပဲลောกุตตระเตียဆိုလို့ရှိရင်กูပါเนาะลောกุตตระเตียกูပါဆိုတော့ຫມတ်4ပါ4ပါရေနောက်ပြီးတော့နိဗ္ဗာန်ရေနိဗ္ဗာန်ရေပါพะยะအဲနိဗ္ဗာန်ရေဆိုပြီးတော့กูပါရှိတယ် ဦးညေတော့နောက်ပြီးတော့တရား100ပါဆိုတာကြားမှုကြားလာမသိဘူးเนาะအဲညာဆိုလို့ရှိရင်ဦးညေတော့100ပါသုံးတယ်เนาะပါလေမဠိတံဖွလိတံနိဗ္ဗာန်ပရိယတ်100ပါတော့တရားတော်မြတ်ကိုဓမ္မံမဠိတံဖွလိတံနိဗ္ဗာန်ပရိယတ်100ပါတော့တရားတော်မြတ်ကိုပူဇေမိပူဇောပါဤရှင်ဘုရားဘုရားရှိခိုးတဲ့အခါမှလीเนาะအဲ့ဒံမအယတရားဆိုလို့ရှိရင်เนาะအဲ့ဒီလောကုတ္တရာတရား9ပါရေနောက်ပြီးတော့ ပရိယတ်ဒီဓမ္မရဲ့မပရိယတ်ဒီဓမ္မဆိုတာသာဘေပရိယတ်ဒီကိုပြောတာအဲဒီသာဘေပရိယတ်ဒီကိုပါခက်လီ10ပါးဖြစ်သွားတယ်ဗောမတ်4ပါးရဲ့ိုလ်4ပါးရဲ့နိဗ္ဗာန်ရဲ့နောက်ပြီးတော့ဥစဉ်တို့အခုလို့သင်ယူနေတဲ့စာရီအားလည်းပဲဒါပရိယတ်တရားဒီကိုเนาะအဲဒီပရိယတ်ဓမ္မဆိုပြီးတော့တရားက10မျိုးเนาะဒါဘူသူရနည်းလည်းဗောဟုတ်ပြီလောကုတ္တရာခြင်းအလုံးစုံအာယုံဆိုတော့ဥစဉ်တို့ပရမတ်ထတရား4ပါး ပိညာပါထဲမယ်ဆိုလို့ရှိရင်စိန့်စတေသိယုံနိဗ္ဗာန်ပိညာဒီတရားတွေအကုန်လုံးရှိတဲ့အထဲမှာလောကုတ္တရာပဲကျင်လာတယ်ဆိုတော့เนาะ89ပါးထဲမှာလောကုတ္တရာရှေ့ကဘယ်မှာပါရော10ပါး10ပါးနှုတ်လိုက်တော့เนาะ89ပါးတွေက10ပါးနှုတ်လိုက်တော့ဘယ်လောက်ကျန်မှာဟုတ်လားလောကုတ္တရာလေးမပါတော့ပါစိတ်တွေပဲကျန်တော့တာတော့เนาะ k s အဲလော့ဂ်အင်စေစေတိတ်လော့ဂ်အင်စေ80တ <थ> ော်မှသူ့မှာရှင်နေစေတသိ52ပါရေယုတ်28ကိုယုတ်ဒီလော့ဂ်လာလော့ကုတ်တရာလာဟမ်လော့ဂ်ဘာပြအဲလော့ဂ်တရားပဲကာမတရားထဲမှာတော့သူကပြအဲကာမတရားထဲမှာပဲပါတယ်လော့ဂ်တရားပဲနော်ကာမဆိုကာမစိတ်ဆိုတာလည်းပဲလော့ဂ်တရားထဲမှာပြန်ပြီးတော့ပါဝင်သွားတာပဲနောက်ပြီးတော့ပိညာိနိဗ္ဗာန်လीမပါတော့ဘူး အဲ့ ग, ိမ့်ပံဒီလောကုတ္တရာဖြစ်တဲ့အတွက်ကြောင့်ဒါကြောင့်လောကုတ္တရာခြင်းအလုံးစုံသောအာယုံဆိုတာဘယ်သူတွေလဲဆိုရင်လောကိသိ80ပါးရဲ့စတသိ92ပါးရဲ့ young 28ပါးရဲ့ပိဋကတ်တရားရဲ့ဒီအာယုံတွေကိုအာယုံပြုနိုင်ဘူး။ဘယ်စိတ်တွေကအာယုံပြုနိုင်တာလဲဆိုရင်အာကုတ္တိုလ်စိတ်31ပါး။နော်။မဟာကုတ္တိုလ်စိတ်မဟာကုတ္တိုလ်စိတ်7ပါးထဲမှာ7ပါးရှိတဲ့ထဲမှာညာနာဝိပယုတ်စိတ်4ပါးနော်။ညာနာဝိပယုတ်စိတ်4ပါးမဟာကရိယာညာနာဝိပယုတ်စိတ် လီပါသူတို့တွေကအာယုံပြုတ်နိုင်ကြတယ်။ဦးစင်းကိုမက်ဆန်ဂျာကလား Viber လားမသိဘူးဦးစင်းကိုဆမ်းမိတယ်။မေးရဲမေးခွန်းလဲဦးစင်းကောင်းကောင်းမှတ်မှတ်မီးတော့ဘူး။ဦးစင်းအလုံများနာနေတီတော်မဖြေပြရတီဘူး။ဘာမေးတာတော့မသိဘူး။ဩစိတ်ထဲမှာဆိုလို့ရှိရင်အာယုံအာယုံပြုတ်တော့နော်အာယုံပြုတ်တတ်တဲ့တရားအာရမဏိကတရားတွေမှာ อ่อออกกับป่ายกูมีดาล่ะไม่ตีบ่อากุโตดิปานี่เด้บ่เนาะอากุโตดิปานี่เด้มหากุโตญาณะเวปยုတ်เสดี้แลปานี่เด้มหากริยาญาณะเวปยုတ်เสดี้แลปานี่เด้โกบะมาจ้ะรออากุโตดิบะโลจอกเปลี่ยนปานี่ดาแลสุล่ะไม่ตีบ่เนาะอากุโตก็อากุโตกูบะโลอายุมปุตะแลเปล่บ่ลิสุโหลดากเนาะอายุมปุตะตะเตียะเทมาแลเป้อุเซนโดอากุโตเสย100บะบ่ปานี่บุล่ะ ပါနေပါရဲ့ခင်ဗျ။နောက်ပြီးတော့ longevity 80တဝက်တန်းမှာလည်းပဲအာကုတူတွေမပါနိုင်ဘူးလား။ပါနေပါ။ပါနေတာပဲ။အာကုတူကနေပြီးတော့ဘာကိုအာအာကုတူကိုအာရုံမပြုတ်နိုင်ဘူးလား။ပြုတ်နိုင်ပါတယ်ခင်ဗျာ။အာရုံပြုတ်နိုင်တယ်เนาะဘလို့အာရုံကုတာလဲဥစဉ်လို့ကြီးနေ။အင်းဥစဉ်လို့အာကုတူအာကုတူကအာကုတူကိုဘလို့အာရုံပြုတ်တယ်လဲဆိုလို့ရှင်ဟိုဟိုထင်ရှားတဲ့ဟာလေးပဲပြောကြည့်မှာပေါ့เนาะဒေါသကိုကဒေါသထွက်နေတယ်ပေါ့ ဒ so so ေါသ <LO> ထွက <sh> <reading ancient> <ennen> so like, ်တယ်ဆိုတော့ဗာစိတ်ဖြစ်မှာလို့အာကူတိုစိတ်နေမှာပါဒေါသအာကူတိုစိတ်ပေါ့နော်ဒေါသအာကူတိုစိတ်ချိန်နေမယ်သူတို့မင်းရဲ့စိတ်ကိုလည်းအဲ့ဒီအချိန်မှာအာရုံလှမ်းပြီးတော့မပြုတ်နိုင်ဘူးလားအားထား봐တော့ရန်ဖြစ်နေတဲ့နှစ်ယောက်ပေါ့လေနော်ရန်ဖြစ်နေကြတဲ့နှစ်ယောက်အဲဒါမှမဟုတ်လေအတင်းဆောင်းပြောနေကြတယ်ပေါ့လေဟင်းအတင်းပြောနေကြတော့ကိုယ်အတင်းပြောတဲ့ကြားထဲခါကြတော့ကိုကဒေါသထွက်တယ်ပေါ့သူကမဘလို့ကို့ကိုအတင်းပြောတာလေသူလည်းဒေါသထွက်လို့လေဖြစ်ချင်းဖြစ်မှာပေါ့ 大家သူ့ကိုသူ့ရဲ့စိတ်ကိုလဲပဲလှမ်းပြီးတော့အ <laughs> ာယုံပြုနိုင်တယ်เนาะအာကုသတရားကလည်းအာကုသစိတ်ကိုလှမ်းပြီးတော့အာယုံပြုနိုင်တယ်နောက်ပြီးတော့မဟာကုသညာနာဝေပျုပ်စိတ်၄ပါးကလည်းအာကုသတရားတွေကိုအာယုံပြုနိုင်တယ်ကုတိုတရားတွေကိုလည်းအာယုံပြုနိုင်တယ်မကကုသတော့မပါဘူးပေါ့เนาะဒါကတော့ဥစဉ်တို့ကဒီကအဲဒီမှာတော့ပထမဆုံးမှာအချိန်간မှာတော့ဒီလောက်လေးပဲသိထားပေါ့เนาะ พี่อาดิก็เบอที่มาอธีษัยตีနိုင်จ๋าตะเลဆိုလို့ရှင်ဥစဉ်တို့ปทัณจ้างကြီးดิเล่ลาได้ခါじゃมาเนาะปทัณจ้างကြီးတို့ปิญญาวาระจาบุจาดล่ะไม่ติบุจาบุပါတယ်พี่อ่ะอืมจาบุတယ်เนาะปิญญาวาระไม่จาบุတယ်ပုံปกติก็เลยนอกกตันยองไล่လीบาလုံน่ะဥစဉ်ပြောท่ามั้ยล่ะเนาะหลุจาได้มาโกโกรอชะไม่ควยเนะลูกเอากว่าเลยพี่อ่ะปิญญาวาละဆိုတ <laughs> <न> ာปท <न> ัณအเจယ်သဘောမြို့ပဲหยุดผัดตาบาพี่หยุดผุบาเลยพี่อาจารย์เดิมมา နော်အဲ့ဒီပဋ္ဌာန်းကျေးတည်းမှပါတဲ့ပညာဝါရៈကိုသင်တဲ့အခါကြလို့ရှိရင်တော့ဒါဒီကအသေးစိတ်အသေးစိတ်ဦးဇင်းတို့အဲချက်ချက်ပြီးတော့ဖော်ပြတယ်ဦးဇင်းတို့ပစ္စယနေဒီသားတော်မမမပါဘူးပစ္စယနေဒီသားမှာအချင်းချုပ်လေးပဲပါတယ်အဘောကအတေဆိုရင်ဘာပဲပါတယ်လဲဆိုလို့ရှိရင်ဦးဇင်းတို့ဟိုဟိုတနေ့ကပြောခဲ့ပါတယ်နောက်ဆုံးနည်းနဲ့ရူပယရဏံစကုဝိညာဏဓာတုရာတန်တန်မြုပ်တကဏ္ဍနိစဓမ္မာနံအာရမဏပစ္စိနာပစ္စိယရူပယုံတိစကုဝိညာဉ်တွေးသူ့မှာရှင်ဘဖြစ်တဲ့စေတသိက် အဲသက္ကဝိညာဉ်တွေမှာရှင်တဲ့စတေတိတ်ခုနပါကိုကျေဇူးပြုကြတယ်ဆိုပြီးတော့ဦးဇင်းတို့တုံးတယ်ရတယ်ပြ။နောက်ပိဿုဗန်တတရာယုံကိုဘဒူရီကအာယုံပြုကြတယ်လေအဲပိဿုဗန်တတရာယုံသီးနော်တောတာဝိညာဉ်တွေကျေဇူးပြုတယ်စသည်အပြင်ဦးဇင်းတို့ပစ္စည်းအနေဒိတာမှာဆိုလို့ချင်းတော့ပါတယ်ပတ္တာယရဏံတောတာဝိညာဏဓာတုရာတန်တန်မြုပ်တကနိစဓမ္မာနံအာရမနာဘီစီနာဘီစီယော နောက်ဆုံးသားလေးတဲ့ရူပယရဏံသတ္တယရဏံခန္ဓာယရဏံရသယရဏံဖွတ်တပယရဏံဘုဒ္ဓนูကြာပူကြမဲမလားပစ္စည်းအနေနဲ့ဒါတော့အဲတော်တော်များများတော့ပူဇော်ပူကြမဲတင်တယ်เนาะနောက်ဆုံးဟိုဖွတ်တပယရဏံကာယဝိညာဏဓာတုယာတန်တန်မြုပ်တကနိစဓမ္မာနံအာရမဏပစ္စည်းနာပစ္စည်းရောပြီးသွားတဲ့အခါကျတော့ရူပယရဏံသတ္တယရဏံခန္ဓာယရဏံရသယရဏံဖွတ်တပယရဏံ ပြေ <leaning for u> ာတယ်မလားရူပယရณะတတายရณะကဏယရณะရัตทยရณะဖွတ်ရပါယရณะဆိုတာအာယုံ၅ပါးတို့၅ပါးပါဗျာအဲရူပယရณะဆိုတာအူပါယုံကိုပြောတာတတายရณะဆိုတာတတာယုံကိုပြောတာအဲ့ဒီအာယုံ၅ပါးတို့ဒီရူပယရနတတายရနကဏယရနရัตทยရနဖွတ်ရပါယရနပြီးတော့ဘာလာတို့ပါဠိလျာပါတယ်တို့ဟမ် ထွတ်တပအယုံ6ပါးဘူဘာယရဏံတတ္တယရဏံကန္နာယရဏံရတ္တယရဏံဖုတ္တပယရဏံဒီတော့နောဓာတုယားအလားလေဘူလာနေတာအလားလေဘူလာနေတာရပြီမနောဓာတုယားဒီအရှိကဘူဘာယရဏံတတ္တယရဏံကန္နာယရဏံရတ္တယရဏံဖုတ္တပယရဏံဆိုတဲ့အယုံ5ပါးဒီမနောဓာတုယားပါဠိလိုကြတော့မနောဓာတုယားဗောဒီမှာမနောတက်သုံးပါးကို အာရမနတတ္တိနဲ့ကျေစုပြုတ်တယ်တဲ့မနောဓာတုယာနော်ယာပလနဲ့ယာတာမနောဓာတုယာမနောတဲ့၃ပါးကိုအာယုံပြုတ်တယ်ဆိုပြီးတော့ဥစဉ်တို့တွေ့ရတယ်။အောက်မှာကျတော့ဘာနဲ့တိမ့်သွာတယ်လဲဆိုတော့ဒီအောက်ကအပိုက်ကြီး၄အကုံလုံးကိုကျတော့ဘာနဲ့တိမ့်သွာတယ်လဲဆိုသဘေဒံမာမနောဝိညာဏဓာတုယာတန်တံမြုပ်တကာနင်းစာဓမ္မာနအာရမနပစီနာပစီယောဟိုဒမလားအပစီအနေဒီသားမှာတော့ဒီအောက်ကအပိုက်ကြီး၄အကုံလုံးကို အဘိဓမ္မာနဲ့သင်သွားတယ်เนาะဒါကြောင့်ပစ္စယနေဓိတာသင်ယူနေလဲပဲဒီဒီဟာတွေအသေးစိတ်မသိနိုင်ဘူးပညာဝရတို့ထဲမှာဒါလေးအသေးစိတ်အသေးစိတ်ပါမှာเนาะโอเคအခုကတော့ဒီလောက်လေးပဲမှတ်ထားပါဘောเนาะမာကုတ္တအာကုတ္တစေစန္ဒမရေမာကုတ္တညာနာဝိပုစ္ဆေ၄ပါရေမဟာကရိယာညာနာဝိပုစ္ဆေ၄ပါရေဘယ်ကိုအာယုံပြုကြတဲ့လဲဆိုရင်လောကိစေ၈တပါ650နဲ့ပါယုံ28ပါပိညတ်လို့ခေါ်တယ် log out တရာချင်းအလုံးစုံကိုအာယုံပြူကြတယ်လို <laughs> so, ့ဒီလောက်လေးမှတ်ထားန hmm? ိုင်က <laughs> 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 ိုဒါတော်တော်ဉာဏ်ကောင်းမှနော်ဒီလောက်လေးကိုတော်တော်မှတ်နေရမယ်ထင်ပါတယ်ဟမ်အကုန်လုံးညသွားပြီလားအရင်ကအတင်တဲ့အပီးထိညသွားကြပြီလားပုံပြညလေးပါဦးဗျာကြည့်ကြုံးပါဗျာ จุดาราเนาะဟုတ ma ok okay. ်ပ uh ြီဒါတော့မှမင်းနဲ့မှတ်ကမှာခုနဟာတွေပြောလေခေါင်းလေးပိုชょกကုန်မယ်โอเคနောက်ထပ်သွายအောင်มหากุโตญาณตันอือหือมหากุโตญาณตันปยุตเซ็ง4ပါเนาะมหากุโตญาณตันปยุตเซ็ง4ပါเยกุโตอไ빈ญ์4ပါတဲ့ပြောကြည့်ပါဦးกุโตบินญ์ဆိုတာဘာ둘လေးကိုပြောတာလဲအဲဘာဝစ္စရာกุโตปิสသမะสันเซรุปวะจากุโต အာဝန mm. ်စောစေမစံစေရူဘာဝစရကုတပင်စမစံနော်ရူဘာဝစရကုတပင်စမစံစိတ်ကလေးကိုကုတဘိန်ကြီးလို့ခေါ်တယ်နော်အခုတနည်းပြရကြတဲ့စာမျက်နှာ6အာစာမျက်နှာ18မှာလာ10နာရီမှာလာဦးသိလဲမမှတ်မိဘူးနော်အဲမှာကြွားပြန်ကြည့်လိုက်ရူဘာဝစရကုတပင်စမစံရရူဘာဝစရကရိယာပင်စမစံရဘိန်ကြီး နဘာအဘိဉ္ဉေတွေးလို့ခေါ်တယ်ဆိုတာကုသိုလ်ဘိဉ္ဉေဆိုတာဘ누구ပြောတာလဲဆိုရင်ရူပါဝစရာကုသိုလ်ပိဉ္စမဇန်စိတ်ကလေးကိုကုသိုလ်အဘိဉ္ဉေလို့ခေါ်တာမသိဒီနားမှာရေးထားဗို့ဒါလေးကိုမြင်းလေးတာပြီးတော့အောက်ကနေပြီးတော့ကုသိုလ်ဘိဉ္ဉေဆိုတာဘ누구ပြောတာလဲရူပါဝစရာကုသိုလ်ပိဉ္စမဇန်စိတ်ကလေးကိုပြောတာဆိုတာရေးထားလိုက်နော်အဲ့ဒီစိတ်တွေကဘယ်ကိုအာယုံပြုကြသလဲဆိုရင်အရဟတမ္မအရဟတဖိုလ်ခြင်းအလုံးစုံကိုအာယုံပြုကြတယ်စိတ်စစ်တဲ့ရုပ်နိဗ္ဗာန်ပြည့်ညက်ရှိတဲ့အแทမှာ ပါဠိ ਵੇਂ ကျင့်ထားတာလည်းဆိုရင်ရဟတ်တမတ်ရဟတ်တဖို့ရကျင့်ထားတယ်เนาะကျန်တဲ့အဲရတမတ်ရတဖို့ကျင့်ထားပြီးတော့ကျန်တဲ့တရားတွေအကုန်လုံးကိုအာယုံပြုနိုင်ကြတယ်ရတမတ်ရတဖို့ကျင့်ဆိုတော့စိတ်60ခါကျန်ပြီစတသိ59ပါ၊နောက်ပြီးယုတ်27ပါနိဗ္ဗာန်ပိညာတရားเนาะနိဗ္ဗာန်ပိညာတရားအလုံးကိုအာယုံပြုနိုင်တယ်ဘယ်သူကအာယုံပြုနိုင်တာလည်းဆိုရင်မဟာကုတော ညာနာတံပြုတ်စေလေးပါးရဲ့မဟာအကုသို့အဘိညာဉ်စေ၄ပါးเนาะအာယုံပြုနိုင်နေဆိုတဲ့အထဲမှာလည်းပဲဒါပိုတဏိကလည်းပြောခဲ့ပါနဲ့เนาะပုပ်ကိုရင်းအပုပ်ကိုနဲ့သွားပြီးတော့ကြီးလိုက်မယ်ကြီးလိုက်တဲ့အခါမှဆိုလို့ရှိရင်အာယုံဒီကဒီအကုန်လုံးကိုအာယုံမပြုနိုင်တော့ဘူးเนาะဒီမဟာအကုသို့ညာနာတံပြုတ်စေ၄ပါးဆိုတာဥစဉ်တို့ရဲ့တန်ထမ်းပါဥဒုစဉ်တို့ရဲ့တန်ထမ်းပါလည်းမဖြစ်ဘူးလား ဖြစ်ပါတယ်ခင်ဗျာเนาะဥစဉ်တို့ရဲ့တန်တန်မာလေးဖြစ်တာပဲတို့စာတင်နေတဲ့တက္ကະမကြီးရဲ့တန်တန်မာလေးပဲဖြစ်ပေါ်နေတာပဲအခုလို့စာတင်နေတဲ့အခိုက်အတန့်ကိုမဟာကုသိုလ်ညာနာတန်မြုပ်စိတ်တွေမဖြစ်နိုင်ဘူးလားဖြစ်ပါတယ်ခင်ဗျာအခုလို့စာတင်နေတဲ့အခိုက်အတန့်မှာဆိုလို့ရှိရင်တော့ဒီမဟာကုသိုလ်ညာနာတန်မြုပ်စိတ်၄ပါးကဒီအာယုံအားလုံးကိုအာယုံပြုနိုင်ပါမလားပြုနိုင်ပါရောခင်ဗျာမပြုနိုင်ဘူးစာတင်နေတဲ့အခါကျတော့ဘယ်ကိုအာယုံပြုမလဲမဟာကုသိုလ်ညာနာတန်မြုပ်စိတ်က စာကိုအာယုံပြုံမယ်ပေါ့လောလောပြောရင်စာကိုအာယုံပြုံမယ်ပေါ့ဥစဉ်ပြောနေတဲ့တရားစကားတွေထားမှတော့တရားနာနေတဲ့ခံပါလေပဲ마ကုသူညာနာတံပြုတ်စိတ်တွေဖြစ်နိုင်တာပဲအဲ့ဒီခိုက်တမ်းမှာဆိုလို့ရှိရင်ဘယ်ကိုအာယုံပြုံမလဲအဲ့ဒီ마ကုသူညာနာတံပြုတ်စိတ်လေးပါကဥစဉ်ရဲ့အတန်တရားတော်မှာတရားတော်တွေကိုအာယုံပြုံနေမှာပေါ့ဟုတ်တယ်မလားနော်ဒါကြတော့ဒါဥစဉ်ကဒီမှာကဖြစ်နိုင်တဲ့များကိုယူသားတာနောက်ပြီးတော့ပုပ်ကိုပုရောဟိတ်ပုပ်ကိုရရဲ့တန်တယ်မှာဆိုလို့ရှိရင်ဟော ဘုရင်တို့တာမန်ပုဂ္ဂိုလ်တွေရဲ့တန်တယ်မှာဆိုလို့ရှိရင်ဗေဒိကိုပဲအာယုံပြုတ်နိုင်တယ်လေဆိုလို့ရှိရင်လောကုတ္တရာတွေကိုအာယုံမပြုတ်နိုင်ကြဘူးเนาะတောတာပတိမတောတာပတိဖို့ရတ္တမရတ္တဖို့ကျင်းဆိုတော့တောတာပတိမတောတာပတိဖို့သကဒါဂာမိမသကဒါဂာမိဖို့အနာဂါမိမအနာဂါမိဖို့ရဟန္တာမဟွန်းရဟဓမရတ္တဖို့တော့မပါဘူးเนาะအနာဂါမိမအနာဂါမိဖို့ ठी ကိုအာယုံပြုတ်နိုင်တယ်ဆိုပြီးတော့မဟာကုတ္တညာဏတံမျိုးစီ၄ပါးကအာယုံပြုတ်နိုင်တယ်လို့ပြောထားတယ်ဒါပေမဲ့အဲ့ဒီ မဟာကုတ္တောညာနာတံပြုတ်စိတ်၄ပါးကဥသိန်းလို့ရတန်တယ်မှာဖြစ်နေလို့အဲ့ဒီမတ်ဖို့တွေကိုအာယုံမပြုတ်နိုင်ဘူးဗောနော်အာယုံမပြုတ်နိုင်ဘူးလေဘာဘနှုန်းအာယုံမပြုတ်နိုင်တာလဲဆိုရင်မယားဘူးလို့မှားပါပြားဟုတ်ကဲ့ဥသိန်းလို့ရဘူးလဲဆိုရင်တော့အာယုံပြုတ်နိုင်မှာဗောဟုတ်တယ်မလားသောတာပတိမသောတာပတိကိုအဲဒုရိုလ်ကိုလည်းမယားဘူးတဲ့အခါကျတော့ဥသိန်းလို့အာယုံမပြုတ်နိုင်ဘူးပုရုဇဉ်တာမန်ပုထုဇဉ်ပုဂ္ဂိုလ်တွေတော့လားနော်နောက်ပြီးတော့ ဇန်တရားရတမရတ်ဝ ෝජ င်းစိတ်60ခဏပါဆိုတော့ဇန်တရားကြီးလည်းမပါဘူးလားမဟာကုန်းစိတ်ကြီးမပါဘူးလားဟမ်ပါပါမဟာကုန်းစိတ်ကြီးပါတာပဲဥစဉ်တို့အာယုံပြုနိုင်ကြတလားဆိုတော့မာအာယုံမပြုနိုင်ကြဘူးဗောအာယုံပြုမယ်ဆိုရင်တော့ပဲကိုပဲအာယုံပြုကြဘယ်လိုပဲအာယုံပြုလို့ရမှာလဲဆိုရင်တို့ရဲ့အချင်းအရာလေးကိုပဲအာယုံပြုလို့ရမှာဇန်တရားမတရားเนาะခို့တရားကြီးရဲ့ အချင်းအရာအာကာရပညာဆိုတာလည်းကိုပဲအာရုံပြုနိုင်ကြမှာထဲတဲဝင်ဝင်ကြီးတော့အာရုံမပြုနိုင်ကြဘူးเนาะနောက်ပြီးတော့တသင့်တတ်သွားလိမ့်မယ်ပုထုဇဉ်ကနေတသင့်တတ်သွားလိမ့်မယ်သောတာပန်ပုဂ္ဂိုလ်เนาะမာဂုသို့ညာနာတန်မြုပ်စိလေးပါးဒီလည်းပဲသောတာပန်ပုဂ္ဂိုလ်တွေရဲ့တဏ္ဍာမာလည်းဖြစ်နိုင်တာပဲသောတာပန်ပုဂ္ဂိုလ်တွေရဲ့တဏ္ဍာမာဖြစ်တဲ့မာဂုသို့ညာနာတန်မြုပ်စိလေးပါးကဒီထဲကနေပြီးတော့ဒီအာရုံတွေတွေကနေပြီးတော့ဘလောက်ကိုပဲအာရုံပြုနိုင်သလဲဆိုရင်เนาะလောကီစိတ်တွေကိုအာရုံပြုနိုင်တယ် သူရထားတဲ့သောတာပတ္တိမသောတာပတ္တိဖိုလ်ကိုအာယုံပြုနိုင်တယ်အထက်သကဒဂာမိမသကဒဂာမိဖိုလ်အနာဂာမိမအနာဂာမိဖိုလ်အာယုံမပြုနိုင်ကြဘူးเนาะအာယုံသွားပြီးတော့မပြုနိုင်ကြဘူးဘာဖြစ်လို့လဲသူမရဘူးလို့သောတာပန်ပုဂ္ဂိုလ်ကအထက်မှတ်ဖို့ဒီမရဘူးသေးတဲ့အတွက်ကြောင့်နိဗ္ဗာန်ကတော့အာယုံပြုနိုင်ပြီတို့တူမဲ့သကဒဂာကပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တဲ့သကဒဂာကပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တဲ့ မဟာဂ <laughs> <laughs> <f dragging> ုတောညာနာတံပြုတ်စေ၄ပါးကဘယ်ကိုအာယုံပြုတ်နိုင်တယ်လဲဆိုရင်နော်အောက်ကလောကီစိတ်တွေကတော့ထားလို့တော့အာယုံပြုတ်နိုင်တာတေးချားတယ်။လောကုတ္တရာစိတ်တွေကဆိုရင်သူရခဲ့ဘူးတဲ့သောတာပတ္တိမသောတာပတ္တိဖြူကိုအာယုံပြုတ်နိုင်မေးတဂ္ဂဒါဂါမိမတဂ္ဂဒါဂါမိဖြူတွေကိုအာယုံပြုတ်နိုင်ကြလိမ့်မယ်။အဘောကသူမရဘူးတဲ့အနာဂါမိမအနာဂါမိဖြူတွေကိုအာယုံပြုတ်နိုင်ပါမလား။ပြုတ်နိုင်ပါဘူး။အာယုံမပြုတ်နိုင်ကြဘူး။နော်အဲဒါလေးသိထားရအောင် အော်ဒီထဲမှာအာယုံဒီရတ္တမရတ္တပိုခြင်းအလုံးစုံကိုအာယုံပြုနိုင်တာဘယ်ပုဂ္ဂိုလ်တွေကတန်တန်မှဖြစ်တဲ့မာကုတ္တညာနာတံမျိုးစိတ်၄ပါးလေဆိုလို့ရှိရင်အနာကံပုဂ္ဂိုလ်တွေကတန်တန်မှဖြစ်တဲ့မာကုတ္တညာနာတံမျိုးစိတ်၄ပါးပေါ့အကုန်လုံးပြည့်ပြည့်စုံစုံယူမယ်ဆိုရင်ပုဂ္ဂိုလ်အနေနဲ့ယူမယ်ဆိုရင်အနာကံပုဂ္ဂိုလ်ကမှဒီအာယုံအလုံးကိုသိနိုင်တာเนาะဘာဖြစ်လို့လဲသူရခဲ့ဘူးတဲ့သောတာပတ္တိမတ်သောတာပတ္တိ4ရခဲ့ဘူးလို့အနာကံဖြစ်တာပေါ့ အကရအကရကာမီပို့သူရခဲ့ပြီ <S <S းမှအနာဂံဖြစ်ကြတာဘူးနော်အဲဒါကြောင့်သူတို့ဒီရတ္တမရတ္တဖိုလ်ကျင့်အလုံးစုံကိုအာယုံပြုနိုင်ကြတယ်ဒီတဲမှာဦးသိန်းလို့ရတ္တမရတ္တဖိုလ်လေးကျင့်ထားတာတွေ့တယ်လားဪပြီပါရဲ့ခင်ဗျဟွန်းမတွေ့လို့လည်းမရဘူးလေပြူနေတာရတ္တမရတ္တဖိုလ်ကျင့်ထားတယ်ဘာလို့ကျင့်ထားလဲဆိုရင်ရတ္တမရတ္တဖိုလ်ဆိုတဲ့စိတ်ပြီးနော်အဲခဏထားဦး ဒီ महाकुतु ญาณตันปยุษสิทธิ์4ပါးดิเนาะเว้นปกปู่ต่ายออมเว้ဖြစ်နိုင်တာလဲဆိုရင်အဲ့ဒီခုနပြောခဲ့တယ်အနာကံပုတ်ကိုတိုင်အောင်ပဲဖြစ်နိုင်တာเนาะအနာကံပုတ်ကိုတိုင်အောင်ပဲဖြစ်နိုင်တာယန္တာပုတ်ကိုဖြစ်သွားတဲ့ခါကျတော့ महाकुतु ဖြစ်သေးလားမဖြစ်ပါဘူးပြာဒါပဲဖြစ်တော့မှာတော့ महा ယန္တာပုတ်ကိုရတဲ့တာတော့ခုတိုအစားဘာဖြစ်သွားတာတော့ ກິລິຍາပါພະກິລິຍາဖြစ်ໂຕລະເນາະຫັ້ນຈໍອຸຊຶນໂອອະຣຫດຕະມະອະຣັດຕະພູຢາປີ້ບີສູ່ໂລຊິ່ນອະດີປົກໂກວ່າບາປົກໂກဖြစ်ໂຕບີ້ລູຍະຫັນນາມາທີ່ວ່າເນາະອະຣຫດຕະມະອະຣັດຕະພູຢາປີ້ແຕ່ອຂາຈາມາດາລິນຍະຫັນນາຜິດໂຕລະຄຸນາດົງງະມະຫາກຸດໂຊຍານະຕັນຍຸໄຊເລດີເນາະມະຫາກຸດໂຊຍານະຕັນຍຸໄຊປົກໂກອາພິຊິ່ນອມຽນຊົງອະນາການປົກໂກເວະຜິດທີເດອະນາການປົກໂກທີ ရထမအရတပိုစိတီရပြပြီးလားမရသေးဘူးလားမရသေးပါဘူးခင်ဗျာမရသေးတော့နော်သူမရဘူးတဲ့အဲ့အတွက်ကြောင့်ရထမအရတပိုစိတီကိုအာယုံပြုတ်နိုင်ပါမလားအာယုံမပြုတ်နိုင်ပါဘူးခင်ဗျာအာယုံမပြုတ်နိုင်ဘူးနော်ထိုက်တဲဝင်ဝင်ကြီးအာယုံမပြုတ်နိုင်ဘူးမှန်းစပြီးတော့အာယုံပြုတ်လို့ရမှာပေါ့ဒါမှမဟုတ်ဟိုမျက်စုံပါခင်ဗျာလက်တက်ကအနာဂံပုံကိုယ်ဒီနော်တောတာပန်တကရကအနာဂံပုံကိုယ်ဒီမျက်စုံပါခင်ဗျာတရားဟုတ်တယ်ပေါ့ ရတမဆိုတာဘယ်လိုပုံစံရှိတယ်။ဘယ်လိုကိလေသာတွေကိုပယ်တယ်။นาะရတ္တဖူဆိုတာဘယ်လိုသဘောတရားရှိတယ်လို့ဟောပြတဲ့အခါမှာဆိုရင်เนาะရတမရတ္တဖူတွေကိုရရတမရတ္တဖူတွေရအချင်းညာนาะတို့ရဲ့သဘောတဘာဝတွေကိုတော့အာရုံကလန့်ပြုနိုင်တာဗော။ရတမရတ္တဖူကိုတော့แท้แท้ဝင်ဝင်တိုက်ရိုက်ကြီးအာယုပြုလို့မရဘူး။အချင်းညာလောက်ကိုတော့အာရုံပြုလို့ရတယ်။นาะအချင်းညာဆိုတာပညာတရားပဲ။ Okay ။ဒါဆိုလို့ရှိရင်နောက်တစ်သွားကြောင်း ငါဒါကပုတ်ကိုနဲ့တ <app Walking> <Sith> ွေ့ပြီးတော့သွားတာဒါတော့ဦးဇင်းတို့ခုနပြောတဲ့လိုမျိုးပဲပဋ္ဌာန်းကျမ်းကြီးကိုလေ့လာတဲ့အခါမှာဆိုရင်ဒါဒီအဲဘလိုသောတာပန်ပုဂ္ဂိုလ်ရဲ့တဏှာမှဖြစ်တဲ့မဟာကုသိုလ်ညာနာတံမျိုးစီ၄ပါးကဘယ်ကိုဒီအာယုန်ဒီထက်ကဘယ်အာယုန် ठी ပဲအာယုန်ပြ ුණ နေဆိုတာပါလာလိမ့်မယ်တွေ့ရလိမ့်မယ်เนาะတာကဒကန်ပုဂ္ဂိုလ်ရဲ့တဏှာမှဖြစ်တဲ့မဟာကုသိုလ်ညာနာတံမျိုးစီ၄ပါးကဒီအာယုန်ဒီထက်ကဘလောက် ठी ကိုပဲအာယုန်ပြ ුණ နေဆိုတာပါလာလိမ့်မယ်เนาะဒါတွေကတော့ উজিনোsetSelected ပြီးတော့နောက်ပိုင်းလေးလာတဲ့အခါကျမှတွေ့ကြတာပေါ့နောက်ပြီးတော့မနောတော်ရာဝဇန်းစိတ်တပါมหากริยาญาณတံပြုတ်စိတ်၄ပါကရိယာအဘိညာဉ်စိတ်တပါပေါင်းဘဏ္ဍာတော်၆ပါအော်၆ပါပါတယ်၆ပါမနောတော်ရာဝဇန်းရဲ့มหากริยาญาณတံပြုတ်စိတ်၄ပါရဲ့ကရိယာ အဘိဉ္စိတပားရေနော်မနောဒရဝဇံကလေးကိုခဏထားလေနော်မဟာကရိယာညာနာတံမြုပ်စိတ်၄ပါးရေကရိယာအဘိဉ္စိအပေါ်မှာဆိုလို့ရင်တော့မာကုတ္တညာနာတံမြုပ်စိတ်၄ပါးရေကုတ္တအဘိဉ္စိရေနော်အောက်မှာမဟာကရိယာညာနာတံမြုပ်စိတ်၄ပါးရေကရိယာအဘိဉ္စိရေမနောဒရဝဇံကိုခဏထားတယ်နော်သူတို့ဒီဘဲကိုအာယုံပြုတ်နိုင်ကြတဲ့လဲဆိုရင်အလုံးစုံကိုအာယုံပြုတ်နိုင်တယ်အလုံးစုံဘာပြောတာလဲ အလုံးစုံအာယုံအာယုံအလုံးကိုအာယုံပြုနိုင်နေဘယ်စိတ်တွေလဲမနောရတာဝဆန်းစိတ်ရေမဟာကရိယာညာနာတံမျိုးစိတ်လေးပါရေကရိယာအဘိညာဉ်စိတ်ရေတို့တို့ဒီဘယ်ကိုအာယုံပြုဆိုတော့အလုံးစုံကိုအာယုံပြုရဆိုတော့အလုံးစုံအာယုံအလုံးဆိုတော့စိတ်အာယုံ၄အကုန်အာယုံပြုနိုင်နေစေတသိက်တွေကိုလည်းအာယုံပြုနိုင်နေရုပ်တွေကိုလည်းပဲအာယုံပြုနိုင်နေနိဗ္ဗာန်ကိုလည်းပဲအာယုံပြုနိုင်နေပိညာတ်ကိုလည်းပဲအာယုံပြုနိုင်နေသဘောပေါက်ရဲ့လား ပါပါလည်းပြောင်းနော်အဲအဲ့ဒီအဲမှာเนาะမဟာကရိယာညာနာတန်မြုပ်စိတ်၄ပါးကတော့ဘယ်ပုဂ္ဂိုလ်ပုဂ္ဂိုလ်အနေနဲ့ဆိုရင်ဥဒင်းတော့တင်တော့မတင်ဘူးလေပါဘူးเนาะပုဂ္ဂိုလ်အနေနဲ့ဆိုလို့ရှိရင်တော့ကရိယာဆိုတွေကဥဒင်းတော့မတင်ဘူးတော့လည်းပဲရှိမှာခဏခဏပြောခဲ့ရတဲ့ပြောကရိယာဆိုတာဘယ်ပုဂ္ဂိုလ်တွေရအတဏ္ဏမှာပဲဖြစ်တာတော့ဘုရားယန္တာအဲဘုရားယန္တာပုဂ္ဂိုလ်တွေရအတဏ္ဏမှာပဲဖြစ်တာเนาะဘုရားယန္တာပုဂ္ဂိုလ်တွေရအတဏ္ဏမှာပဲဖြစ်တဲ့ မာဂရညာနာတံမျိုးစိ၄ပါးရဲ့ကရိယာအဘိဉာဉ်စိ1ပါးရဲ့ဘယ်ကိုအာယုံပြုလဲအလုံးစုံကိုအာယုံပြုတယ်စိတ်တွေကိုလည်းအာယုံပြုနိုင်တယ်စိတ္တသေးတွေကိုလည်းအာယုံပြုနိုင်တယ်ရုပ်တွေကိုလည်းအာယုံပြုနိုင်တယ်နိဗ္ဗာန်ကိုလည်းအာယုံပြုနိုင်တယ်ပိညာကိုလည်းပဲအာယုံမပြုနိုင်ဘူးလားပြုံးလိုက်ပါလေဗျာအဲအာယုံပြုနိုင်ကြတယ်ဒီတဲ့မှာထူးထူးဆန်းဆန်းကဘာတူလေးလဲဆိုရင်မနှောดွာတာဝဇန်းစိတ်ကလေးနော်မနှောတော်တာဝဇန်းစိတ်ကလေးအခုစိုးရတဲ့အ tanda မှာဖြစ်နိုင်သလား ရှင်းနိုင်ပါတယ်ခင်ဗျာရှင်းနိုင်ပါတယ်ခင်ဗျာရှင်းနိုင်သလားရှင်းနိုင်ပါတယ်ခင်ဗျာတိချရဲ့လားတိချပါခင်ဗျာတိချပြီနော်ဒီမှာခင်ဗျာဟုတ်ပြီဥစဉ်လို့38ကိုသွားပြီးတော့ကြည့်အောင်38 38အယုံတစ်ခုကိုမြင်လာပြီဆိုလို့ရှိရင်ဖြစ်ပေါ်လာတဲ့စိတ်ပေါင်းဘယ်နှဘာရှိတော့ 56ပါပါဗျာ506ပါเนาะဒီ56ပါကပုံက္ကိုတတ္တဝါးဒီနေတော့ क्वे ဝါးတည်တာဗောလေ56ပါရှိတယ်เนาะဖယားရဟန္တာ၄အာယုံတကုကိုမြင်နေဆိုလို့ရှိရင်လည်းဒီ56ပါထဲကပဲဥစဉ်တို့မြင်နေဆိုလို့ရှိရင်လည်းဒီ56ပါထဲကပဲအဲ့ဒီ56ပါထဲမှာမနှောတော်တာဝဆန်းစိတ်ကလေးပါသလားပါပါတယ်ဘာနာမြင်းနဲ့လာတာတော့မရှိ ဝုန်ထုံးနာမည်နဲ့ပါဗျာဝုန်ဖိုးဆိုတဲ့နာမည်နဲ့မနောဒရာဝဆန်းစစ်ကလာပြီးတော့စက်ခုဘာသာမှာ ला ဖြစ်တယ်ဟောရဲနောဦးဇင်းတို့ရဲ့တန်ထမ်းမှာအိုအာယုန်တစ်ခုကိုမြည်မီဆိုလို့ရှိရင်လည်းပဲအဲ့ဒီမနောဒရာဝဆန်းစစ်ကဦးဇင်းတို့ရဲ့တန်ထမ်းမှာဖြစ်နိုင်ဘူးလားဖြစ်ပါတယ်ခင်ဗျာနောက်ပြီးတော့သောတာဒွါရံဦးဇင်းတို့အတန်းတစ်ခုကြားပြီးဆိုရင်လည်းပဲဒီ46ပါးတဲ့မှာဝုန်ထုံးလို့ခေါ်တဲ့မနောဒရာဝဆန်းစစ်ကမပါဘူးလား ပါပါလေခရားအနန္တကုကိုနန်းရှုရပြီအရသာကုကိုစားရပြီအတွေးသည့်ကုကိုတွေးถี่ရပြီဆိုရင်လည်းပဲဒီမနောဒอรဝဇန်းဆိုတဲ့ဟုတ်တော်စိတ်ကလေးပါတာပဲเนาะအာယုံကိုကြံတွေးတဲ့ခါမှာဥစဉ်တို့ကြံတွေးတဲ့စဉ်းစားတယ်ဆိုလို့ရှိရင်မနောဒွာရစိတ်ကြီးဖြစ်မှာပေါ့မနောဒွာရကြီးကစိတ်ကြီးဖြစ်မှာပေါ့အဲ့ဒီမနောဒွာရကြီးကစိတ်ကြီးဖြစ်တဲ့အထက်မှာလည်းပဲမနောဒอรဝဇန်းစိတ်ကလေးမပါဘူးလားပါပါလေခရားอืมဥစဉ်တို့ရဲ့တန်တယ်မှာလည်း ခု दिनོ་ လည်းမကြန့်တွေးဘူးလားကြန့်တွေးပါတယ်ခင်ဗျာကြန့်တွေးတာပဲမနှောတော်ရာဝဆန်းစိတ်ကလေးဖြစ်တာပေါ့เนาะဒါဆိုလို့ရှိရင်အဲ့ဒီမနှောတော်ရာဝဆန်းစိတ်ကလေးကအာယုံခံမှသွားကြည့်တဲ့အခါကျတော့ဘယ်ကိုအာယုံပြုနိုင်တယ်လဲမနှောတော်ရာဝဆန်းစိတ်ကလေးကဘယ်ကိုအာယုံပြုနိုင်လို့အလုံးဖို့အလုံးပုံအာယုံနဲ့အာယုံအာလုံးနဲ့အလုံးစုံဆိုတာအာယုံအာလုံးကိုပြောတာပဲเนาะအလုံးစုံအာယုံဆိုတာအာယုံအာလုံးကိုအာယုံပြုနိုင်တယ်လို့ပြောတာပါ အာယုံအလုံးဆိုတော့နိဗ္ဗာန်ကိုလည်းပဲမနောရထဝဆန်းစိတ်ကလေးကအာယုံမပြူနိုင်ဘူးလားပြူနိုင်ပါတယ်တရားနိဗ္ဗာန်ကိုလည်းအာယုံပြူနိုင်တယ်เนาะစိတ်ကြီးကိုလည်းအာယုံပြူနိုင်တယ်ရတမစိတ်ကြီးရတဖိုးစိတ်ကြီးကိုလည်းပဲမနောရထဝဆန်းစိတ်ကလေးကအာယုံမပြူနိုင်ဘူးလားပြူနိုင်ပါတယ်တရားအာယုံပြူနိုင်တယ်เนาะမနောရထဝဆန်းစိတ်ကလေးကရတမရတဖိုးစိတ်ကြီးလည်းအာယုံပြူနိုင်တယ်နိဗ္ဗာန်ကိုလည်းအာယုံပြူနိုင်တယ်ပိညာတရားကိုလည်းအာယုံပြူနိုင်တယ်အလုံးစုံအာယုံဆိုတော့ပုံဘာမှမရှိတော့ ဒါပြီးမဲ့ပုပ်ကိုတတဝါးနေနဲ့ခွဲလိုက်တဲ့အခါကျတော့ဥစဉ်တို့ရဲ့တန်တန်မှဖြစ်တဲ့မနောဒောရာဝဇန်းစီကလေးကအဲ့ဒီလိုမျိုးအာယုံ၄ကိုအာယုံမပြုတ်နိုင်ဘူးအာယုံအလုံးကိုအာယုံမပြုတ်နိုင်ဘူးเนาะဒီမနောဒောရာဝဇန်းစီကလေးကဘဒုရဲ့တန်တန်မှဖြစ်တဲ့အခိုက်တန့်လဲဆိုလို့ရှိရင်မြက်ဆွာဖရာရဲ့တန်တန်မှဖြစ်တဲ့အခိုက်တန့်တာလည်းအလုံးစုံကိုအာယုံပြုတ်နိုင်တာဆက်မဖြေပါဘူးဘာဖြစ်လို့လဲဥစဉ်တို့အခု သာဒီနေတဲ့အခါမှာဦး zin ပြောနေတဲ့အတန်ကိုကြားနေတဲ့အခါမှာလည်းပဲဒီမနိုဒိုရာဝဆန်စစ်ကလေးမပါနေဘူးလားပါပါတယ်ခင်ဗျပါနေတာမေးဒါဘီမဲ့အဲ့ဒီလိုမျိုးအတန်ကိုကြားနေတဲ့အခါမှာဖြစ်ပေါ်လာတဲ့မနိုဒိုရာဝဆန်စစ်ကလေးဒီဘယ်ကိုအာယုံပြုမှာတော့အာဟုတ်အတန်ကိုကြားတယ်အတန်ကိုကြားနေတယ်ပိစုတ်ပန်တတ်ရာယုံမှာဖြစ်အဲပိစုတ်ပန်တတ်ရာယုံကိုအာယုံပြုမှာတော့နော်ဒါဆိုလို့ရှင်အဲ့မှာ ပိစုံပန်တတရုံနဲ့ဒီအလုံးစုံအာယုံထဲမှာမပါဘူးလားဟာပါရဲ့ခင်ဗျယုံ၂8ပါလीပိစုံပန်တတရုံဆိုတဲ့ယုတ်ကလေးပါနေတာပဲเนาะအလုံးစုံကိုအဥစဉ်လို့ရတဲ့တန်ထမ်းမှာဖြစ်နေတဲ့အခိုက်တန်းဆိုလို့ရှိရင်เนาะအာယုံအလုံးကိုအာယုံမပြူနိုင်ဘူးဩဆိုင်ရဆိုင်ရအတိအိပဲအာယုံပြူနိုင်မယ်အမြင့်ဆုံးအာယုံပြူမှာဘယ်ကိုပဲအာယုံပြူနိုင်မလဲဆိုရင်လောကီစိတ်တွေစေတသိက်တွေယုတ်တွေပညာတွေကိုပဲအာယုံပြူနိုင်မယ်နိဗ္ဗာန်တို့လောကုတ္တရာတို့ဆိုတာအာယုံမပြူနိုင်ဘူးလေကောင်းတာလို့ မြပြတ်သွားပြီပါဟုတ်ပြီเนาะဥဟံပါပြီးတော့လည်းမြပြတ်တော့အာယုံပြတ်သွားတယ်ဟုတ်ပြီမနောဒရဝဇန်းစိတ်ကလေးဒီအလုံးစုံကိုအာယုံပြုတ်နိုင်နေဆိုပေမဲ့เนาะဥစဉ်တို့တိထားရမှာကဘဒုရဲ့တန်တန်မှာဖြစ်တဲ့ခိုက်တန့်တာလဲအလုံးစုံကိုအာယုံပြုတ်နိုင်တာလဲဆိုလို့ရှိရင်မြတ်စွာဘုရားရဲ့ တန်တန်မှာဖြစ်တဲ့အခိုက်အတန့်မှာဒါလေးအလုံးစုံကိုအာရုံပြူနိုင်တာเนาะမြတ်စွာဘုရားရဲ့တန်တန်မှာဖြစ်တဲ့အခိုက်အတန့်အောင်မှာမြတ်စွာဘုရားရဲ့တန်တန်မှာဖြစ်တိုင်းဖြစ်တိုင်းဒီမနောဒာရဝဇန်စိတ်ကလေးဖြစ်တိုင်းဖြစ်တိုင်းအလုံးစုံကိုအာရုံပြူနိုင်တာလားဆိုတော့မဟုတ်ဘူးတဲ့เนาะဘလို့အခိုက်အတန့်မှာလည်းဖြစ်တာလေဆိုလို့ရှိရင်ပပဉ္စညုတဉဏ်နဲ့တွဲပြီးတော့ဖြစ်ပေါ်လာတဲ့ခိုက်အတန့်မှာဒါလေးဒီမနောဒာရဝဇန်ကအလုံးစုံကိုအာရုံပြူနိုင်မှာလား နော်ဒါကဘုသူဓာတိနဲ့ပြောနေတာနော်မနောရထဝဆန်းတဲ့မှာကိရိယာညာနာတံပြိုးစေးလေးပါအဘိငင်းကိရိယာအဘိငင်းတမသည့်ဘဲကူအာယုံပြုတဲ့ဆိတ်စေတသိက်ယုတ်နိဗ္ဗာန်ပြညာလုံးဆုံးကိုအာယုံပြုပါသည်ဆိုရင်ဒီလောက်မှတ်ထားရင်ပိုရပြီနော်အဲဟိုစာကြည့်င်းနဲ့ငါတို့ရဲ့တဏ္ဍာမလည်းမနောရထဝဆန်းစိက္ခလီကဖြစ်နိုင်တာပဲငါတို့ရဲ့တဏ္ဍာမဖြစ်တဲ့မနောရထဝဆန်းစိက္ခလီကနိဗ္ဗာန်ကိုအာယုံပြုနိုင်လားဆိတ်ေစတသိက်ကြီးယုတ်တွေကိုအာယုံပြုနိုင်တယ်လားလို့တွေးနေပါစလို့အဲတွေးလာတဲ့ပုံကိုယ်တွေတီတီခြင်းတဲ့ပုံကိုယ်တွေရှိလာမှာစလို့ပြောပြနေတာနော် မနောဒရဝဇန်းစီကလေးဒီအလုံးစုံကိုအာရုံပြုရဲဆိုတာတပ်ပင်ညူတာညံနေရှင်တွဲလာတဲ့အခါဥဒင်းအစတုံးကဟိုတလောကပြောခဲ့တယ်တပ်ပင်ညူတာညံဆိုတာဘသူကိုပြောတာလဲလို့ဥဒင်းရှင်းပြခဲ့ပါပြီเนาะနေတိုင်းနေတိုင်းဖခင်ရှစ်ခုနေတယ်လीဥဒင်းတို့စာသင်တိုင်းဖခင်ရှစ်ခုနေတယ်တပ်ပင်ညူတာညံတော့အစွမ်း၃ပါးဆိုပြီးတော့မရှိကိုကြဘူးလား ပြောပါလေပြ๋าအဲ့ဒီတပ္ပိညူရညာတော်အစွမ်းသုံးပါဆိုတာတပ္ပိညူရညာအရာအောက်လေးတဲ့ခါကျတော့ဘုဒ္ဓကိုယူရတာတဲ့တော့ဥဟံမနာတန်မြုပ်သိ၄ပါးမှာရှိတဲ့ပညာစေတုညညာပညာစစ်ပညာညာဆိုတာတော့ပညာဆိုတာတည်သွားပြီညာနာတန်မြုပ်ဆိုတာလည်းမှန်သွားပြီညာနာတန်မြုပ်ဆိုတာမှန်သွားပြီဆိုပြီးမှညာနာတန်မြုပ်ဒီအများကြီးရှိတယ်ကိုယ်ညာနာတန်မြုပ်ရှိတယ်ဝိပ္ပညာနာတန်မြုပ်ရှိတယ် ကရိယာညာနာတမျိုးစီမဟာမဟာကရိယာအဲမဟာကရိယာမဟာကုသန္တကံခုကုတုမဟုတ်ဘူးတပ်ပင်ညူတာညာနော်ဖုရားဖုရားရဲ့တန်တယ်မှာဖြစ်တယ်ဆိုတော့ကရိယာဖြစ်တာမဟာကရိယာညာနာတမျိုးစီ၄ပါးပါပညာစိတ္တလေးနော်မဟာကရိယာညာနာတမျိုးစီ၄ပါးမှရှိတယ်ပညာစိတ္တလေးအဲ့ဒီတပ်ပင်ညူတာညာတော်ကြီးနဲ့အတူတူကဖြစ်ပေါ်လာတယ်ဆိုတပ်ပင်ညူတာညာဖြစ်ပြီးဆိုရင်ဘယ်လိုစိတ်တွေ ဘလို့စိတ်အစဉ်တန်းကြီးဖြစ်တာလဲဆိုရင်เนาะဥစဉ်တို့ဘဝံကဆလနာပဝံခုပိစီရမနောဒောရာဝဇန်းအဲတပ်ပင်ညူတာညာဇောခုနှစ်ခြင်းတဒါယုံအဲတဒါယုံလဲကြာခြင်းကြာတဲ့တခုတခါတည်းကြာရင်မကြဘူးဘောเนาะတဒါယုံထားပါတော့တဒါယုံထားလိုက်မယ်အဲဒီလိုမျိုးဖြစ်လာတဲ့ခိုက်တံမှာဒါလေးမနောဒောရာဝဇန်းစိတ်ကလေးကအာယုံပြုနိုင်တာခဏလေးเนาะ I hope you know အဲ့ဒီလိုမသဗ္ဗညုတညံနေရှင်တွဲလာတဲ့အခိုက်တန့်မှာတာလည်းင်မနောဒရဝဇန်း සේ ကလေးကအလုံးစုံကိုအာယုံပြုနိုင်တာလို့ဦးဇင်းတို့ទីတိုင်း။သဗ္ဗညုတဆိုတာကဘာပြောတာလဲ။တပ်ဗ္ဗဆိုတာအလုံးစုံညူဆိုတာကទីတာ။သဗ္ဗညူဆိုတာကသဗ္ဗညုတညံဆိုတာကအလုံးစုံကိုទីတော်မူတဲ့ညံ။နော်။အလုံးစုံကိုទីတော်မူတဲ့ညံအဲ့လာကိုဘာလို့ခေါ်တာတို့ အဟံမဟ <hel iser> <hel> ာကရိယာညာနာတံပယသတ္တိညုတ္တံเนาะအဲသတ္တိညုတညာဆိုတာဘာကိုပြောတာလဲဆိုလို့ရှိရင်သတ္တိညုတညာဆိုတာကအလုံးစုံကိုသိတဲ့ဉာဏ်เนาะအလုံးစုံကိုအဲသတ္တိညုတညာရဲ့အဓိပ္ပာယ်ပေါ့လေသတ္တိညုတဦးသိတို့မျက်စွာပြားကို၈ခုနာပဲလေသတ္တိညုတညာနာသခင်ဘုရားရှင်အားရိုသေမြတ်နိုးလတ်ဆုံမရှိခိုးပါဘူးဘုရားတဲ့ ဟွတ်မတ်ဗွိုင်းမှာဟိုကွန်ပျူတာမှာထိုးပေးထားလို့ဖတ်တာဖတ်တော့တာမရကြတိူဒီနေเนาะသင်တန်းစာတိုင်းရှင်းကုန်နေတာအဲ့ဒီတပ်ပင်ညွတာညံဆိုတာပါကိုပြောတာလဲဆိုရင်အလုံးစုံကိုသိတော်မှုတယ်ညံအရာအောက်လေးတဲ့ခါကြတော့မာကရိယာညာနာတံပြုတ်စေလေးပါးမှာရှိတယ်ပညာစေတသိက်လीเนาะတပ်ပင်ညွတာဆိုတာအလုံးစုံကိုသိတယ်ဆိုတော့ဥဒေနောဒီမှာလीအာယုံအာလုံးမကုန်သွားဘူးလားပုံမှားပါလေပြန်ဟဲအာယုံအာလုံးကို တိနေလာပဲတပ္ပိညူတာညာဆိုတာကเนาะဒါပေမဲ့ဥရင်လို့တိထားရမှာတပ္ပိညူတာညာတော်တိအာယုံအားလုံးကိုတိတယ်ဆိုပေမဲ့တပြိုင်နဲ့တည်းနဲ့အာယုံအားလုံးကိုတွားပြီးတော့တိတော်မူတာမဟုတ်ဘူးเนาะမြတ်စွာဘုရားအလုံးစုံကိုတိတယ်ဆိုတာအလုံးစုံကိုဟိုဒီတိုင်းနေနေနဲ့လည်းတိနေလာလားတွားပြီးတော့ထင်းနေုံမယ်เนาะဒီတိုင်းနေနေနဲ့လည်းမတိဘူးเนาะအားလုံးဆင်ကျင်တဲ့အခါကြာမှတိတာတပ္ပိညူတာညာမြတ်စွာဘုရားဒီအလုံးစုံကိုတိတော်မူသောမြတ်စွာဘုရားအလုံးစုံကိုတိတော်မူသောမြတ်စွာဘုရားဆိုတော့ အလုံးစုံကိုအမြင်မ်းသိနေတာလားဆိုတော့အမြင်မ်းသိနေတာမဟုတ်ပါဘူးเนาะအဲဆင်ကျင်လေးတဲ့ခါမှာဒါလေးသိတာဒါမှမဟုတ်ဥသိန်းတို့အလုံးစုံကိုအမြင်မ်းဘယ်လိုလုပ်သိနိုင်မလဲဆိုတာဥသိန်းတို့ထင်ရှားပါလေเนาะဒီလိုမို့အဲတခါလေးမှာအကြောင်းရာကြီးစာတင်နေနေပေါ့เนาะစာတင်နေဥသိန်းကစိတ်ပိုင်းရဲ့အကြောင်းရာကိုမြင်တဲ့ဟာ longy စိတ်ဘယ်နှဘာရှိတယ်လို့မြင်လေးတဲ့ခါကျတော့ဥသိန်းတို့ကောင်းထဲမှာ ဟုတ်လော်ဂီစိတ်ကိုတွားပြီတော့လော်ဂီစိတ်ဘယ်နှခါရှိသလဲလို့မေးလိုက်တာ ਨੇ တပြိုင်နက်စိတ်ပိုင်းကိုအာယုံပြီပြီးတော ए, ့မပြုတ်မိဘူးလားပြူရပါတယ်ခင်ဗျာအာယုံပြုတ်ရတာပဲအာယုံပြုတ်မှဒါလေလော်ဂီစိတ်70တခါရှိတယ်ဆိုတာတိတာဦးအာယုံမပြုတ်ဘဲနဲ့တိပါမလားမတိနိုင်ပါဘူးခင်ဗျာမတိနိုင်ဘူးပတ်ချိုအကြောင်းညာနေဆိုရင်ဦးသိန်းတို့စကားပြောရင်ပြောရင်နေမှာပြောရင်ပြောရင်စင်စားရင်စင်စားရင်ပြောရင်နေစင်စားတာဒီနော်ပြောရင်နေစင်စားရင်အကြောင်းညာတွေခေါင်းနေမှာပေါ်လာတာဗောသူ ਨੇ တိုက်ဆိုင်နေတဲ့အက အာတာမန်နေနေနဲ့တော့ဘလို့မအာယုံကြီးကအများကြီးစုပေါင်းပြီးတော့မပေါ်လာနိုင်ဘူးဗောဟုတ်တယ်မလားအခုလောစာတင်နေတဲ့အခါမှ <laughs> ာငွေအเจ้าကြီးအကောင်းတွေမှာဘလို့မပေါ်လာနိုင်ဘူးလေဗာဥဒင်းကပြောလေးတဲ့ခါအောင်ငွေအเจ้าဆိုတော့အခုခလန်းပြီးတော့အာယုံပြူးလေးတဲ့ခါကျတော့ပေါ်လာတာဗောဟုတ်တယ်မလားဟမ်เนาะအာယုံကြီးအလုံးကောင်းတွေမှာတစ်ချိန်တည်းမှာပေါ်နေတယ်ဆိုရင်တော့အဲ့လားယူနေပြီးတယ်เนาะ ပါစဉ်းစားမှသာလင်းပေါ်မှာပါဒါဒီလိုပဲတပ်ပင်ညူတာညံအလုံးစုံကိုသိတော်မှုတဲ့ညံဆိုတာလည်းပဲအလုံးစုံကိုသိတော်မှုတဲ့ဆိုပေမဲ့အဲအအေးရန်တိနေတာမဟုတ်ဘူးเนาะစင်ကျင်တဲ့အခါမှသာလင်းသိတယ်ဆိုတာလေတိတာရမယ်เนาะဒါကြောင့်တပ်ပင်ညူတာလို့ခေါ်တယ်အလုံးစုံကိုသိတယ်အဲဒီမာကရိယာညာနာတန်မြုပ်စေ၄ပါးဒီအလုံးစုံကိုသိတာလေပဲဘဒုရဲ့တန်တန်မှဖြစ်တဲ့အခိုက်တန့်လေဆိုရင်เนาะမျက်စုံဘုရားရဲ့တန်တန်မှဖြစ်တဲ့အခိုက်တန့်မှသာလင်းအလုံးစုံကိုသိတာ ဘာပဲလို့လဲတပည့်ညီတာခိုင်တယ်မလို့ယန္နာပုဂ္ဂိုလ်ကြီးယန္နာပုဂ္ဂိုလ်လို့ခေါ်တဲ့အရှင်သာရိပုတ္တရာတို့အရှင်မမောဂလန်တို့ရဲ့တန်တမ်းမှာလဲမာကရိယာညာနာတံပြုတ်စိ၄ပါမဖြစ်ဘူးလားဖြစ်ပါရဲ့ခင်ဗျာဟွန်းမာကရိယာညာနာတံပြုတ်စိ၄ပါဖြစ်တာပဲသူတို့ရဲ့တန်တမ်းမှာဖြစ်တဲ့မာကရိယာညာနာတံပြုတ်စိ၄ပါကိုအလုံးစုံကိုသိသလားဆိုတော့စိတ်စေတသိက်ညုံနိဗ္ဗာန်ကြီးကိုတော့သိရင်သိနိုင်မင်းနော်ပိညာတရားမှာဆိုရင်တော့အကုန်မသိနိုင်ဘူးပိညာဆိုတာတအားကိုကျယ်ဝန်းနေနော်အလုံးစုံကိုမသိနိုင်ဘူး အဲညဆွာပြားဟောပြပြီးတဲ့နောက်မှဆိုရင်တော့나ကြရပြပြီးတဲ့အခါမှဆိုရင်တော့စင်သာတိဗုဒ္ဓရာဆိုညံပညာကြီးတာကိုเนาะအလုံးစုံကိုသိသွားနိုင်တယ်ဒါပေမဲ့သူများဟောပြမှသာလေသိလိမ့်မယ်ပညာတရားတွေမှာတော့ကျွင်ကြံနိုင်သေးတယ်เนาะနောက်ပြီးတော့ဦးဇင်းတို့ပိသိကဗုဒ္ဓာဆိုတာကြားမှုကြတယ်မလားကြားဖူးပါတယ်ခင်ဗျာပိသိကဗုဒ္ဓာဦးဇင်းတို့မြန်မာစကားနဲ့ပြောတယ်ဆိုရင်ဖယံငြေလို့သုံးကြတယ်เนาะဖယံငြေဆိုတာပိသိကဗုဒ္ဓာသူကကြတော့ပိသိကဗုဒ္ဓာဖရားတယ်ပိသိကဗုဒ္ဓာဆိုတာဖရားပဲเนาะသိကြဖ ያ တဗ္ဗ no, e e eh, no? ေလောကမှာသူကတည်းကတော့ဒစုတဲ့ပွင့်လာမှုဘူးအပါ900ရို့အပါ1000ရို့ပွင့်ကြပွင့်တော်မူကြတယ်တာသနာပကာလားတွေမှာပေါ့လေ။နော်တဗ္ဗညုဖျားမပွင့်တဲ့အခါမှာပွင့်တော်မူကြတယ်။အဲ့ဒီတဗ္ဗအဲဘိစီကဗုဒ္ဓရှင်တွေလည်းပဲမြတ်စွာဘုရားလိုပဲနော်တစ္စာ၄ပါးကိုသူတို့ဘာဟောပြီးကြည်လားမလို့ဘူးသူတို့မိုင်သူတို့ဖိုးထွင်းပြီးတော့တိကြတာနော်သူတို့မိုင်သူတို့ထိုးထွင်းပြီးတော့တိတော်မူကြတယ်ဒါပေမဲ့ တိတော်မူတဲ့အခါမှာအလုံးစုံကိုတိသလားဆိုတော့ပိစီကဗုဒ္ဓကြီးကအလုံးစုံကိုမတိကြဘူး။ဘာမှဘာမှမတိကြတာလေဆိုရင်ဒီပိညတ်မှာအဲပိစီကဗုဒ္ဓကြီးတိတော်မမူကြဘူး။နော်ပိညတ်မှာပိညတ်ကအများကြီးရှိတာကိုဦးဇင်းတို့တိတာပိညတ်ဆိုတာအမြီးနော်နာမည်တွေဒါကိုပိညတ်လို့ပဲအဲနာမည်တွေလောက်ကိုပိညတ်လို့ပဲခင်ကြတာကိုတကယ်တန်းကြတော့ပိညတ်ဆိုတာကအများကြီးပဲ။နော်ပိညတ်ဆိုတာအများကြီးပဲ။ ဒါကြောင့်ပိစီဃဗုဒ္ဓတွေဒီပိဉ္ညမာကျတော့အကျွင်းကြံလေးတွေရှိသေးတယ်အကုန်မသိနိုင်ကြဘူး။ဒါကြောင့်ဥစဉ်တို့တန်မာတန်ဘုဒ္ဓဖရာနဲ့ပိစီဃဗုဒ္ဓဖရာဘာတွေတူညီကြသလဲဆိုလို့ရှိရင်တိศာလေးပါးကိုသူတို့ကခေါ်ပြစရာဆုံးမစရာအာညွန်ပြစရာမလို့ပဲね။တိศာလေးပါးကိုကိုယ်တိုင်ထိုးထွင်းပြီးသိတာတော့မှန်နေဘယ်မှာကွင်းသွ óa တည်းလဲဆိုလို့ရှိရင်တန်မာတန်ဘုဒ္ဓဖရာကကျတော့နော်တန်မာတန်ဘုဒ္ဓဖရာဆိုတော့ဥစဉ်တို့ဃောရမမျက်စွာဖရာနော် भया 신นี่จ้ารอโกไต่แลตี่เดตี่เดอะอไตแลเบะบาหลุเลยซูโลชิงเปลี่ยนพี่รอฮ้อပြနိုင်နော်အဲပိညကဘုဒ္ဓရိจ้ารောသူတို့တော့ตี่เดအကုံလုံးကိုตี่เดဒါပေမဲ့ပိညတ်มาအကုံလုံးကိုမตี่နိုင်ဘူးမตี่နိုင်တဲ့အခါจ้ารอသူတို့ကเปลี่ยนพี่รอမဟ้อပြတတ်ဘူးမဟ้อပြတတ်ဘူးဆိုတာဘယ်လိုလဲဆိုတာဥသိင်းတော့ပိညတ်ကိုပိညတ်เนปรมတ်ဆိုလို့ຊิงဥသိင်းတော့ໄສ့ပိုင်းကိုပဲကြည့်လိုက်မယ်ပေါ့ဗျာเนาะ စိတ်ကတော့တည်မှာဗောလीเนาะအဲစိတ်မှာဥဒင်းတော့လောဘမှုစိတ်ဘယ်နှဘာရှိတယ်လို့ပြောတာတော့၈ပါးပါခင်ဗျာအဲလောဘမှုစိတ်၈ပါးဒီဟဟလားနာမ်ပြီးပေးထားတာပဲနာမ်ဆိုတော့ပိညာလာပရမတ်လာပိညာပါခင်ဗျာပိညာအဲဒီကအရှိတရားကဘာလဲဆိုရင်အဲ့ဒီဟိုပုပ်ကောတတဝါရဲ့တဏ္ဏမာဖြစ်နေတဲ့အားမတော့နံပါတ်1လောဘမှုစိတ်ဆိုရင်တောမဏတာသဟာဂုဒိဋ္ဌိကတာတံမျောအသင်္ဃာရီကเนาะအာ1ယောက်1ตาနဲ့ ဝမ်းများဝမ်းသားနဲ့음ဒိတ်တီနဲ့လည်းရှင်နေတယ်သူတော်ဗတိုင်းတွန်းเสียရလဲမလို့တဲ့စိတ်ခံစားမှုတွေကိုဒါကတော့လောဘမှုစိတ်အဲဒါကတော့ဒီဒီသဘောမဲလို့ဆိုရဲသဘောတရားကိုတည်တယ်ဒါပေမဲ့ပိစီကဗုဒ္ဓရကြီးတော့ဒါကိုဘာလို့ပြောရမလဲဆိုတာတို့အကုန်လုံးမသိကြဘူး။ຖ້າမတော်ဦးဇင်းတို့လူငယ်အာချောကလက်မမြင်မှုတဲ့ကလေးတယောက်ကိုချောကလက်ကျွေးတယ်ဆိုလို့ရှိရင်ဘောလေနော်ချောကလက်မမြင်မှုတဲ့ ကလေးတရ ok so, ok nah nah e ာ in, so, ra, းကိုချောကလက်ကျွေးလိုက်မှာဆိုရင်အဲ့ဒီကလေးချောကလက်ရရချိုးသလားအဲချိုးသလားငန်သလားစသည်အရာနာတွေကိုမသိနိုင်ဘူးလားသိနိုင်ပါတယ်ပြားသိနိုင်တယ်ဒါပေမဲ့ तू ဒါကြီးကဘာကြီးလဲဆိုတာသိပါမလားမသိပါဘူးပြားဘာမလို့လဲချောကလက်ကိုမမြင်ဘူးလို့ချောကလက်ရအရာနာကိုတော့သဘောတရားကိုတော့ तू စားနေရတော့သိနေတယ်ဒါကြီးကနော် तू ဘယ်လောက်သိမလဲချောကလက်မြင်နေဆိုရင် meme meme ရနော်ဒီလောက်သိမဲချိုးတယ်ဒီလောက်သိမဲဒါပေမဲ့ तू 냐ကိုပြောခဲ့တဲ့အခါကျတော့ ပြောမယ်ခါကျတော့ငါချောကလက်စားရတယ်လို့မပြောနိုင်တော့ဘူးလေ။ဘာဖြစ်လို့လဲ။ तू ဒီနာမည်ကိုမကြားဘူးလို့ပိညာမှာမသိလို့ပိညာကိုမသိလို့ချောကလက်အေးငါစားခဲ့တဲ့အရာကြီးကမဲမဲကြီးနော်။မဲမဲကြီးအာထိုးတယ်ဒီသဘောတရားတွေတော့ तू ပြောပြနိုင်လိမ့်မယ်။ပိညာကိုမ join ကျင်းတဲ့အခါကျတော့အလိုမအကုန်လုံးမပြောနိုင်ဘူး။နော်ဒါကြောင့်ပိညာမှာ join ကျင်းမှုမ join ကျင်းမှု꽌သွားတယ်။ပိညာကိုအကုန်သိမှုအကုန်မသိမှုနဲ့ပစ္စေကဗုဒ္ဓနဲ့တမ္မာတမ္ဗုဒ္ဓတွေ꽌သွားတယ်။ဟုတ်ပြီ။ဒါကဘုသူဒ္ဓအနည်းနဲ့ပြောတာပါ။ နေ no? ma ma ato, ာ kar, iana, eh, ်ဥစဉ်တို့သိထားမှာကမနောဒရဝဆန်းစိတ်ကလေးလေဥစဉ်တို့ရဲ့တဏ္ဍာမာဖြစ်တယ်ပုရုရှင်ပုံကိုယ်ရဲ့တဏ္ဍာမာလည်းဖြစ်တယ်သောတာပန်တကရာကနာဂန်ပုံကိုယ်ရဲ့တဏ္ဍာမာလည်းဖြစ်တယ်ရဟန်းတာဘုရားရဟန်းပုံကိုယ်ရဲ့တဏ္ဍာမာလည်းဖြစ်တယ်အဲဥစဉ်တို့ရဲ့တဏ္ဍာမာဖြစ်တယ်မနောဒရဝဆန်းကဒီအားလုံးကိုအာယုံပြုတ်နိုင်သလားဆိုရင်အာယုံမပြုတ်နိုင်ပါဘူးခင်ဗျာအာယုံမပြုတ်နိုင်ဘူးနော်ဆိုင်ယာဆိုင်ယာလေးကိုပဲအာယုံပြုတ်နိုင်တယ် ဗဒူရဲ့တန်တန်မှာဖြစ်မှသားလေမနောရထဝဇန်းစိတ်ကလေးဒီအာယုံအားလုံးကိုအာယုံပြုနိုင်တာလဲဆိုလို့ရင်ခင်ရရဲ့တန်တန်မှာဗျာဟဲ့ဖခင်မြတ်စွာဘုရားရဲ့တန်တန်မှာဖြစ်တဲ့အခိုက်အတန့်မှာဒါလေးအာယုံပြုနိုင်ခြင်းဟုတ်ပြီနော်ဒါလေးမှတ်ထားမယ်နော်အဲ့လာဆိုရင်ဥစဉ်တို့အာယုံ၄ကိုဤကံအနီးကံခွဲတဲ့အခါမှာကြည့်အောင်နော်ဤကံဆိုတာဗာပြောတာလေအာယုံ၄မျိုးပြောခဲ့တယ်မှတ်မိကြသေးလား ကာမအာယုံမဟာဂୌအာယုံလောကုတရာအာယုံအိညာအာယုံဆိုတဲ့အာယုံလေးခုထဲမှာเนาะကာမတမျိုးတည်းကိုအာယုံပြုနေမယ်သို့မဟုတ်မဟာဂୌတမျိုးတည်းကိုအာယုံပြုနေမယ်သို့မဟုတ်လောကုတရာတမျိုးတည်းကိုအာယုံပြုနေမယ်ဆိုလို့ရှိရင်ဧကန်လားအနေကန်လားအဲ့ဒီစိတ်တွေကအိတ်တံပါခရဧကန်အာယုံတစ်ခုတည်းကာမအာယုံတစ်ခုတည်းမဟုတ်ဘူးเนาะမဟာဂୌအာယုံလည်းဖြစ်ခြင်းဖြစ်မဲ့လောကုတရာနိဗ္ဗာန်ပိညာအာယုံတွေလည်းဖြစ်မှာအာယုံတစ်ခုထက်များပြီးတော့နှစ်ခု နှစ်မျိုးသုံးမျိုးကိုအာယုံပြုမဲ့ဆိုရင်အဲ့ဒါဧကံလားအနိကံလားအနိကံပါခင်ဗျာအနိကံကကိုယ်တို့မဟာအမှုတိုလ်ဒေသနာဝါရဲ့မဟာကုဒ္ဒေညာနာဝိပုစိ၄ပါးရဲ့မဟာကရိယာညာနာဝိပုစိ၄ပါးပေါင်း၃၀သို့စိတ်တွေကလောကုတ္တရာချင်းအလုံးစုံကိုအာယုံပြုတယ်လို့ပြောထားတယ်အာယုံပြုတာဧကံလားအနိကံလားဆိုရင်ဒီလောကုတ္တရာချင်းဆိုတော့လောဂီဆိုတော့ကာမအာယုံပါတယ်နောက်ပြီးတော့ဒီလောကီ၈၀တိပါးတည်းမှာမဂ်ကိုသိ29ပါးမပါဘူးလား ပါပါ रे ခင်ဗျာအဲမန်ဂိုသေ29ပါကဘာအာယုံတော့လောကီအာယုံမှာခင်ဗျာဟုတ်လောကီအာယုံမဟာကုတ်အာယုံပေါ့နော်အာမဟာကုတ်အာယုံอืมနောက်ပြီးတော့ပိညာအာယုံကြီးလဲပါနေအာယုံကာမအာယုံတမျိုးတည်းမဟုတ်တော့ဘူးမန်ဂိုအာယုံတမျိုးတည်းမဟုတ်တော့ဘူးပိညာအာယုံတမျိုးတည်းမဟုတ်တော့ဘူးအာယုံတွေ၃လမျိုးဖြစ်လာတဲ့အခါကြတော့အေကံလားအနိကံလားဆိုရင်အနိကံမှာခင်ဗျာအနိကံ အဟုကမာကုသို့ညာနာတံမျိုးစိလေးပါးရဲ့ကုသို့အဘိဉ္စိ့တစ်ပါးရဲ့ပေါင်းငါးပါးသောစိတ္တိအာယုန်ပြုတ်တဲ့ထဲမှာလဲတမျိုးတည်းမဟုတ်တော့ဘူး။နော်ရတ္တမရတ္တဖို့ပဲကျင်လာတော့သူကကာမအာယုန်လဲပါတယ်။မဟာကုအာယုန်လဲပါတယ်။လောကုတ္တရာအာယုန်လဲပါတယ်။ပိညာအာယုန်လဲပါတယ်။အာယုန်တွေများသွားတဲ့အခါကျတော့အာယုန်တမျိုးတည်းသာလဲမဟုတ်တဲ့အခါကျတော့အမိခံဖြစ်သွားရော။နော်အခုမနောရဒဝဇန်းစိ့ကလေးမနောရဒဝဇန်းစိ့ရဲ့မာကရိယာညာနာတံမျိုးစိလေးပါးရဲ့မာကရိယာအဘိဉ္စိ့တစ်ပါးရဲ့ အဲ့ဒီ၆ပါးသောစိတ်တွေအာယုံပြုတာအလုံးစုံအာယုံဆိုတော့ပညာအာယုံလည <laughs> ်းပါတယ်เนาะ ሎጂ အာယုံလည်းပါကာမအာယုံလည်းပါတယ်မဟဂုအာယုံလည်းပါတယ်လောကုတ္တရာအာယုံလည်းပါနေတယ်အာယုံတစ်မျိုးနဲ့ဟုတ်ပြီရလားမဟုတ်တော့ပါဘူး यार အာယုံတစ်မျိုးနဲ့မဟုတ်တဲ့ခါကျတော့အနိဂံဖြစ်သွားရောဟုတ်ပြီเนาะနောက်ပြီးတော့နောက်တစ်ပိုက်သွားရအောင်ဒုတိယနှင့်စတုထအရူပသိတဲ့เนาะဒုတိယနှင့်စတုထအရူပဝဆရာသိတဲ့ အရူပဝဆရာမအရူပဝဆရာကုသိုလ်စိတ်ဘယ်နှပါးရှိရတော့၄ပါးပါသ ્યે ပြောကြည့်ပါဦး၄ပါးကိုအာသာန်တိအကတာဉ္စာငရဏာဉာဏဉ္စာယတနာအာတိဉာဏယတနာဒီတိမဉာဏာတင်ညာယတနာဟဲ့အဲ့တော့ဒုတိယအရူပစိတ်ဆိုတော့ဘယ်သူကိုပြောတာရော

သုံ t <t းပါပါဗျာ။သုံးပါပါဗျာ။နောက်ပြီးတော့စတုတ္ထအရူပသိဆိုတာဘယ်သူကိုပြောတာတုန်း။နေဝတိညာနာတိညာယရဏသိ။နေဝတိညာနာတိညာယရဏသိပါဗျာ။အဲနေဝတိညာနာတိညာယရဏသိနေဝတိညာနာတိညာယရဏသိကလည်းကုထုထဲမှာရှိတယ်၊ဝိဘတ်ထဲမှာရှိတယ်၊ကရိယာထဲမှာရှိတယ်ဆိုတော့သုံးပါရမယ်။ဒါကြောင့်ဒုတိယနှစ်စတုတ္ထအရူပသိ6ပါ။ဟော6ပါဆိုတာအရှင်မြတ်ဒုတိယသိရဲ့စတုတ္ထသိရဲ့နှစ်နှစ်ပါးတည်းရှိတယ်ဘလို့လို့6ပါဖြစ်သွားတာလဲကြည့်။ ဒုတိယစိတ်ဆိုတာဒုတိယအာရုံပါစေတို့တာကုသို့ရှိတဲ့ဝိဘတ်ရှိတဲ့ကရိယာရှိတဲ့ကုသို့ဝိဘတ်ကရိယာဆိုတ <Same S 1> ော့ဒုတိယစိတ်ပဲနပါရှိတော့သုံးပါးရှိပါတယ်တရားအဲဒါကြောင့်ဝိညာဉ်ဒုတိယစိတ်ဆိုတာဝိညာဉ်ဉာဏ်သာရဏအောက်ကတွင်သာတွင်လေးတရားနော်ဒုတိယစိတ်ဆိုတာဝိညာဉ်ဉာဏ်သာရဏကုသို့စိတ်တစ်ပါးရဲ့ဝိဘတ်စိတ်တစ်ပါးရဲ့ကရိယာစိတ်တစ်ပါးရဲ့စတုဒ္ဒရာအာရုံပါဝစရာစိတ်ဆိုတာနေဝသိညာနာသိညာရဏကုသို့စိတ်တစ်ပါးရဲ့ဝိဘတ်စိတ်တစ်ပါးရဲ့ကရိယာစိတ်တစ်ပါးရဲ့ပေါင်း၆ပါးအဲ့ဒီစိတ်တွေကဘယ်ကိုအာယုံပြုတ်တယ်လဲဆိုရင်မဟုတ်ကုတ်ကအာယုံပြုတ်တယ် နော်မဟာဂုကိုအာယုံပြုတယ်မဟာဂုကိုအာယုံပြုတယ်နော်ဥစဉ်တို့စိတ်ပိုင်းမှာတုံးကဆောင်းပုံးလေးတစ်ပုတ်ရှိခဲ့တယ်မှတ်မိကြသေးလားမသိဘူးမှတ်မိမှလည်းမဟုတ်ပါဘူးဟာစိတ်ပိုင်းကိုပြန်ပြီးတော့လှမ်းကြည့်အောင်အခုအာယုံလေးမှတ်ထားနော်ဒီမှာဒုတိယအရူပဆိုင်ရယ်စတုထအရူပရယ်စိတ်ရယ်နော်အဒီရ နာမျက်နှာလေးကိုလည်းလှန်ထား။ဆာမျက်နှာ40ကိုလှန်ထား။ဟုတ်ပြီ။ဆာမျက်နှာ40ကိုလှန်တာဥစဉ်စိတ်ပန်းစေတသိက်ပန်းအာစိတ်ပန်းကဟာလေးကိုဥစဉ်ဒီအားပြမယ်။ဟွန်းဆာမျက်နှာစတ္တေမှာ သမညာစက်တဲ့မှာနော်စက်စ်ကိုမသွ ाने တဆယ်ကိုသွားတဆယ်ရပို့ပြီးတော့ရှင်းတယ်နော်အာဂာပါနိ ंसा ယရနာစိတ်ဝိညာနိ ंसा ယရနာစိတ်အာကိဉ္စိညာယရနာစိတ်နေဝဒိညာနာဒိညာယရနာစိတ်နေပါတွေ့တယ်နော်အရူပါဝဆရာစိတ်လေးပါအာဂာတာနိ ंसा ယရနာစိတ်ဒီဘယ်ကိုအာယုံပြုတဲ့စိတ်လဲ ကောင်းခြင်းပညာကိုပြည့်ညတ်ကိုအာယုံပြုတဲ့စိတ်ပါဗျာ။ကောင်းခြင်းပညာကိုအာယုံပြုတယ်။ဒါဆိုရင်အာကာသနိ ंसा ယရဏစိတ်ရဲ့အာယုံသည်ပညာတရား။ရမလား။ပညာ။ဒါပါလေ။နောက်ပြီးတော့ဝိညာဉ်နိ ंसा ယရဏစိတ်ကလေးဒီဘယ်ကိုအာယုံပြုသလဲ။ဘယ်ကိုအာယုံပြုတဲ့စိတ်လဲ။ပထမရုပ်ပဝိညာဉ်ကိုအာယုံပြုတဲ့စိတ်ပါဗျာ။ပထမရုပ်ပဝိညာဉ်စိတ်ကိုအာယုံပြုတယ်ပထမရုပ်ပဝိညာဉ်ဆိုတာဘယ်သူကပြောတာလဲ။ အာကာသနေစာယရဏကိုပြောတာပါဗျာပထမအာရူပဝဆရာစိတ်ပေါ်နော်အာကာသနေစာယရဏစိတ်ကိုပြောတာနောက်ပြီးတော့အကင်စညာယရဏစိတ်ကလေးကဘယ်ကိုအာယုံပြုတော့နတ္တိဘောပိညာကိုအာယုံအတိဘောပိညာကိုအာယုံပြုလာနပိညာတရားကိုအာယုံပြုတယ်နိဝတ်တညာနာတညာယရဏစိတ်ကလေးဒီဘယ်ကိုအာယုံပြုကြလဲတတိယရုပ်ဝိညာဉ်ကိုအာယုံပြုပါတယ်ဗျာတတိယရုပ်ဘာဝိညာဉ်ကိုအာယုံပြုတယ်အာယုံပြုတယ်ဆက်နော်တတိယရုပ်ဘာဝိညာဉ်ကိုအာယုံပြုတယ် ဒါဆိုလို့ချင်းခ ुन တော်ကစာမျက်နှာ40မှာပြန်ပြီးကြီးကြီးစာអ ਉ ត់ដែរឡើងပြီးကြီးကြီးเนาะဒုတိယအរូបရယ်စတုထအរូបရယ်စိတ်ကလေးတွေဒီဘယ်ကိုအာယုံပြုလာတဲ့တော့ပထမနဲ့တတိယအរូបစိတ်လို့ပြောတာមហក ਉ တရားကိုအာယုံပြုတဲ့စာမျက်နှာ40မှာအဲ့ဒါ40မှာအណက်နဲ့យ៉ាងနေရေးထားတာဗာရေးထားတာတော့မှန်ပါဟုတ်ယူပါမហក ਉ အာယုံလို့ရေးထားပါတယ်ခင်ဗျာမហក ਉ အာယုံလို့ရေးထားတော့မလား မဟဂုတ်အာယုံပြတဲ့အင်းတို့ဒုတိယအရူပဝဆရာဘုရားဝိညာဉ်ဉာဏညာရဏရှိတ်ကလေးเนาะဝိညာဉ်ဉာဏညာရဏရှိတ်ကလေးအာယုံကဘာလို့လဲဆိုရင်ဒီမှာပထမရုပ်ပါဝိညာဉ်အာယုံပထမရုပ်ပါဆိုတာမဟဂုတ်စိတ်လားမဟဂုတ်စိတ်မဟုတ်ဘူးလားမဟုတ်လားဗျာအရူပပါဆိုတော့မဟဂုတ်စိတ်ပါဗျာပထမအရူပဝဆရာစိတ်ပထမရုပ်ပါဝိညာဉ်ဆိုတာပထမအာဂာသဉာဏညာရဏဆို အာဂာတာနိစာယရဏလို့ဆိုတဲ့ပထမရုပ်ပါဝิญဉ္စိတ်မာဂုတ်စိတ်ကလေးမာဂုတ်အာယုံနော်အာယုံအဖြစ်ကြတော့မာဂုတ်အာယုံဖြစ်သွားရုံနော်ဒါကြောင့်ဒုတိယရုပ်ပါလို့ဆိုတဲ့ဝิญညာနိစာယရဏကုတုဝိဘတ်ကရိယာရှိသည့်ဘဲကူအာယုံပြုသည်လဲဆိုရင်အာဂာတာနိစာယရဏလို့ခေါ်တဲ့မာဂုတ်ကိုအာယုံပြုတယ်စတုဒ္ဒအရူပဝဆနာလို့ခေါ်တဲ့နေဝသညာနာသညာယရဏရှိသည့်ဘဲကူအာယုံပြုသည်လဲအဘောကသူ့ရဲ့အဘောကတတိယရုပ်ပါဝิญဉ္ဉ်လို့ခေါ်တဲ့အာကိဉ္စညာယရဏကိုအာယုံပြုတယ် ဒါဆိုရင်သူနေဝသေညာနာသိညာယရဏပြုတ်လိုက်တဲ့အာယုန်ဒီလည်းပဲမဟာကုတ်တရားမဟုတ်ဘူးလားမဟာကုတ်တရားပါပြီအဲမဟာကုတ်တရားဒီဖြစ်နေတယ်เนาะဒါကြောင့်ဦးဇင်းတို့စာမျက်နှာ40ကပြောထားတယ်ဒုတိယဒုတိယအရူပယေစတုဒ္ဓအရူပဝဆရာစိတ်ယေသူတို့ဒီဘဲကိုအာယုန်ပြုသလာလေမဟာကုတ်တရားကိုအာယုန်ပြုတယ်မဟာကုတ်အာယုန်နားလည်ရဲ့လား male bae kia dudiya arupa saidi titi janya byo mae so yin dudiya arupa saidi bae ko ayong pu de le patthama arupa saidi ko ayong pu de satodha arupa so de niwa tinnya na tinnya yaranna saidi bae ko ayong pu de le so yin eh tattiya arupa lo so de agadana nisa yaranna ku tu ne kriya ko ayong pu de ayong pat chae ma do wibasaik le ma ba do bu no ba blo ma ba da le ma mi ne ma ti jin ne di law li o mat tha no da ga titi jaja tha byo lai da ta titi jaja lo titi jaja thia ta wet bo le ဒုတိယအာရူပနဲ့စတုဒ္ဓအာရူပကဘယ်ကိုအာယုံပြုသလဲဆိုရင်မဟဂုတ်ကိုအာယုံပြုတယ်ဆိုရင်ကိုရပြီ။เนาะဒုတိယအာရူပဆိုတာဘုဒ္ဓကိုပြောတာလေစတုဒ္ဓအာရူပကဘုဒ္ဓကိုပြောတာလေဆိုတာတည်ထားရမယ်เนาะ။ဟုတ်ပြီနောက်တစ်ခုသွားမယ်။အဘိငြိတွီးကျင်တော်ရူပါဝဆရဈေး25ပါ။ရူပါဝဆရဈေးကဘယ်နှပါရှိရတုန်း။အခုကဘယ်နှဈေးရှိရ25ပါမှာပဲခဲ့။အဲရူပါဝဆရဈေး25ပါရှိတယ်เนาะ။ဒီမှာအဘိငြိတွီးဆိုတာဘယ်နှပါ နပပါပါအဘိညာဉ်တွင်နပချင်းတော်တဲ့ရူပါဝစရာ65ပါးတဲ့ရူပါဝစရာ6ကရှိနေတယ်ပေါ့ကွာဘယ်လောက်နှစ်ပားရှိရတော့65ပါးရှိရပါ65ပါးရှိပြီးတော့ဒီမှာအရှင်မြတ်အဘိညာဉ်တွင်လဲနှစ်ပားလဲကျင့်ထားသေးတယ်ဘာလို့65ပါး73ပါးဖြစ်ကမှာဟို65ပါးဖြစ်နေတာလေနော်အဘိညာဉ်တွင်ဆိုတာဘုဒ္ဓကိုပြောတာလေဆိုရင်ရူပါဝစရာကုသိုလ်ပင်စမဇန်ရဲ့ကရိယာပင်စမဇန်ကိုပြောတာနော် ပင်စမစံတိုင်းအဘိညာဉ်ဟုတ်သလားဆိုရင်အဘိညာဉ်မဟုတ်ဘူးเนาะပင်စမစံကိုရပြီးမှအဘိညာဉ်ကိုတက်ရတာဖြစ်တဲ့အတွက်ကြောင့်เนาะအဘိညာဉ်ရထားတဲ့အခိုက်အတန့်သာလည်းရင်အဲ့ဒီပင်စမစံကအဘိညာဉ်ကြီးတာရိုးရိုးအခိုက်အတန့်မှာဆိုလို့ရှင်เนาะရိုးရိုးပင်စမစံလေးเนาะဒါကြောင့်အဘိညာဉ်ဒွေးဆိုတာရူဘာဝဆိုတာပင်စမစံကိုပြောတာမှန်တော်လဲပဲเนาะအဲ့ဒီအဘိညာဉ်အလုတ်ကိုလုံနေတဲ့အခိုက်အတန့်သာလည်းရင်အဘိညာဉ်အမိရတယ် ကျန်နေအခိုက်တန့်ဆိုရင်ယိုယိုပင်စမဇန်ပဲဒါကြောင့်အဘိဉ္ဇင်းတွေးနှစ်ပါးကျင့်တော်လဲပဲရူပါဝသရစိတ်35ပါးကမယော့သွားဘူးဘာလို့မယော့သွားတာလဲဆိုရင်အဘိဉ္ဇင်းအဆင့်ကိုမရောက်နေတဲ့ယိုယိုရူပါဝသရပင်စမဇန်နေရှိနေသေးလို့ဘောပေါ့လားမှန်လားပါကျန်ပြောမယ်ရူပါဝသရပင်စမဇန်စိတ်ဒီယိုယိုအခါရှိတဲ့အဘိဉ္ဇင်းအခါရှိတဲ့ဘယ်နှခါရှိတော့ န uh ောက်ခါယိုယိုအခ e ါရယ်အဘိညာအခါရယ်ပါဗျာအဲယိုယိုအခါရယ်အဘိညာအခါရယ်ဆိုပြီးတော့နှစ်ခါရှိတယ်ဒီနေရာမှာဂျင်းထားတဲ့အခါဒီပဲအခါပဲအခါကိုပဲဂျင်းထားလဲဆိုလို့ရှိရင်အဘိညာတခါရေးမှာအဘိညာအခါကိုပဲဂျင်းထားတဲ့အခါကြာတော့ယိုယိုအခါမကြံနေဘူးလားကြံနေပါလေယိုယိုအခါကြံနေသည်လို့အဲ့ဒီဘောစရာစိတ်15ပါးကမယော့သွားတာနော်တဘောပေါ့ရလား အမှန်ပါဗျာအင်းအဲ့ဒီအဘင်ရှင်တွေးဘာဖြစ်လို့လဲဘာဖြစ်လို့ညော့သွားမပါတော့တာလဲအဘင်ရှင်တွေးသည်သူတို့ရဲ့အာယုံသည်ကုသို့ဘင်ရှင်ဆိုရင်ရတ္တမရတ္တဖိုလ်ရှင်အလုံးစုံကိုအာယုံပြုနိုင်တယ်ကရိယာအဘင်ရှင်ဆိုလို့ရှိရင်အလုံးစုံကိုအာယုံပြုနိုင်ကြတယ်ဒါကြောင့်အဘင်ရှင်တွေးနှစ်ပါကျင့်ထားလိုက်တာရူဘာဝစရာစိတ်ကတော့အချိန်တည်းမညော့သွားဘူးနော်နောက်ပြီးတော့အပေါ်မှာအရူဘာဝစရာစိတ်တည်းမှာဒုတိယနဲ့စတုထအရူဘာဝစရာစိတ်တွေယူပြီးသွားပြီဆိုတော့ဘာနဲ့ပဲကြံတော့တာရော วะนะปฐมเนี่ยตติยะเนี่ยจําได้ป่ะปฐมเนี่ยอาการานินสายระนะเยอากินสินญายระนะเยอ่านี่2บาเปจําน้อมั้ยเออไอ้นี่2บาบ่ล่ะกุโตตบาวิบัตตบากิริยาตบาဆိုရင်တော့3บาပေါ့บ้างတော့6บาไอ้นี่20บาတော့มรรคกุเสฐฎีก็เบโกอายุมปุจะตะแลสิปิญญัติเตียก็อายุมปุจะดิเบโกอายุมปุจเนาะปิญญัติเต ပင်းညက် NP ညက်ဒီကအများကြီးရှိနေသေးတယ်။ Okay. နောက်လေမင်းက်ဖယ်ညားမှာဦးစင်ဆက်ပြီးတော့ရှင်းပြမယ်เนาะ။ဒီနေ့ပုံစာတိုက်ဖို့လဲမှတ်မိတော့ဘူးเนาะ။နောက်ပြီးတော့ log out တရစိတ်7ပါ၊ message 4ပါရယ်၊ phone စိတ်4ပါရယ်ကဘယ်ကူအာယုံပြုတ်ကြတဲ့လဲဆိုရင်နေဗံကိုအာယုံပြုတ်ကြတယ်တဲ့။เนาะ။မဟကုတ်စိတ်ဒီအဲ log out တရစိတ်7ပါဒီဘယ်ကူအာယုံပြုတ်ကြလဲဆိုလို့ရှိရင်နေဗံကိုအာယုံပြုတ်ပါရဲ့ခင်ဗျာ။အဲနေဗံကို อาญญุปุ๊ดเลยหอบีเนาะเมสสิดีตอฏาปัตติเมสสิดีเบโกอาญญุปุ๊ดตะเล่สุยนิบันကိုอาญญุปุ๊ดပါရယ်ခี่ยอราတ္တเมสสิดีเบโกอาญญุปุ๊ดตะเล่สุโลชิงนิบန်ကိုอาญญุปุ๊ดပါရယ်ခี่ยตอฏาปัตติเมတ်တို့อราတ္တเมတ်တို့ဆိုတာลโกฏอรดาໃສແດ່ມາปາບູล่ะပါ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 ရယ်ခี่ยลโกฏอรดาໃສແດ່ມາပါတယ်เนาะだจาวသူတို့ဒီနิบန်ကိုอาญญุปุ๊ดတယ်လို့ဒီດ້ານလေးမှတ်ထားပါ။ဟုတ်ပြီဥစဉ်ဒီมาပဲຢັນນາပါບີ້เนาะ ဟုတ်ပြီနော်။အရင်အချိန်လေးပဲဥစဉ်တို့မနက်ဖြန်ကြမှာပဲမိကြတော့ပါနော်။ဟုတ်ပြီ။ဘာဖြစ်လို့လဲဆိုလ <laughs> ို့ရှင်ဥစဉ်ကဒီမှာကိုចောင်းမှမိမလာလို့တခြားကျောင်းကိုနော်တခြားကျောင်းကိုဆာလာတင်ရတာတခြားကျောင်းကိုလာပြီးတော့တင်ရတာ။အဲမှာကိုချောင်းလာမှာပဲသူကျောင်းလဲမိပြတ်သွားတာပါပဲ။အဲမှာကျောင်းလဲပြောင်းအောင်မှဖြစ်လို့နော်။အခုမှအားလေးပဲ25ဥစဉ်ကဖုန်းက300အာကွန်ပျူတာ300အာ300အောက်ရောက်သွားပြီဆိုရင်တန်းပြီးတော့ကြာတော့တာမလို့နော်။ ဟုတ်ပြီဒါဆိုရင်ဒီမှာပဲဇာနာကြမယ်မနေ့ခင်းကညမှာပဲမီးခွန်းတိုက်တာလေးတွေဦးစဉ်လှုပ်ပြီးပါမယ်နော်ကြောင်းလည်းပြောင်းมาမိုးကလည်းချုံတယ်ဒီမှာလည်းနိုင်ငံကြီးကတိတ်ပြီးတော့မငြိမ့်ချမ်းဘူးခုနကလာတော့ကတော့မှလမ်းမှာဆန်နာတွေပြနေကြတာပြည်တယ်ဟုတ်ပြီမီးစရာတွေကတော့အများကြီးရှိကြမယ်ထင်ပါတယ်နော်ဒါပေမဲ့ဒီနေ့တော့ဒီဒီလောက်ပဲဒီခံဟိုမေတာမပို့ရဘဲနဲ့ line အားကုန်သွားမှဆိုလို့ဒီလောက်ပဲဇာနာကြမယ် မလားပါဗျာဒါဆိုလို့ချင်းဥစဉ်တို့ဒီနေ့မေတ္တာပို့ပြီးတော့ဒီမှာပဲဈာန်နာကြရအောင်နော်ငါကိုသမုံနာယုံနထွေယောဂကင်လယအတ္တတာရှိချမ်းသာကိုအစိယိုဖိလယဝေပိခာသိအင်းငိင်ကြပါစေ ဆရာမိဘညာတိအဆွေယောဂကင်းလယအတ္တတာရှိစံသာကိုစိမ့်ယိုဖိလျံဝေဝိခသိန်အင်းငင်ကြပါစေတင်နံတัจဇဓမ္မမိတ်ဆွေယောဂကင်းလယအတ္တတာရှိစံသာကိုစိမ့်ယိုဖိလျံဝေဝိခသိန်အင်းငင်ကြပါစေ သယောလာជីခိုမီသူတွေယောဂာကင်းလရအတ္တတာရှိချမ်းသာကိုစိမ့်ယိုပိလယံဝေပိခသိအိငိญကြဝါစီမြမပြီတွင်မိဒင်းသူတွေယောဂာကင်းလရအတ္တတာရှိချမ်းသာကိုစိမ့်ယိုပိလယံဝေပိခသိအိငိญကြဝါစီ နာဒုတာဒုတာဒုအားအားလုံးသောဓမ္မမိတ်ဆွေများကိုယ်စီနှီးဖြာပြီးရန်ကြွား၍ကြံမှာချမ်းသာကြပါစေ။ဗျာလည်းကြံမှာချမ်းသာပါစေ။ I hope ဘ <Yeah. S 1> <it> ုရားမှုလည်းကြံမှာပါစေချမ်းသာပါစေ။အိမ်ပြည့်တဲဆုနေပြည့်ပါစေ။